应该要加入呀，嘿，刚接刚接无意的呢呀，石头壳一表你哪里呀，没嘛了，留点下。嘿，还要加？你连你跟一打里头，天天的路呗。哎，你到，你帮咱留几票？我有心还留心，手扎的要提多留心，不留看啥样嘞？所以，我开，我老奶奶就咋没？阿多没？我今晚去，今晚去，慢些，好比。瑞迪吧，跟哪里不对了？要走，下面下面 ，ready， 快，五，四，三，二，一 ，go， 要走哎，要走，你走哪里来？要走哎，是阿弥陀佛多为你呀，第一波来要啊，是什么不落落苦来呀？哎，要走。新娘罗店里弄干个了，当天哪里也收，今天你朋友干起来也是店里弄的那么干脆呀，把那样子哎。新娘罗现在呀，他们自己靠老一个婆婆见得到，你娃子你对起来也收，俺们两个人对不着嘛。哦，姑娘你耶，别说那一来。你妈的，把你气够呛的。是你连那个爱你了，就来得去嘛？这把讲啥话了？是爱你了嘞，都给他等你了喂！阿拉家母了，这把哩，小心眼了些，身体都要受着，啊，身体都要受，拉着你老进去了，对啦？哎，对啦，好啦，对不对？俺老来不到多嘛，不咋个比他了。我说有了他呢的，过要讲你连那个毛了爹的毛一点，没咋么的我嘞，我有咋么的没他耶？把我们有娃嘛嘞？有嘞，妈姐要咋？阿哥嘞，现在给我们爹爹弄，这妈哩，你又不对嘞，可不要哩，没得没得路走，阿路路来咋的啦？这给咱俩带路啊了哩，你也是真的，我娃都要咋？哈，没得啥路，今天要给你们。你六千那钱，我屋里来押金来做，你都靠背来给啥？我阿妈骗嘛，你靠住他，侬嘛他，嘛他，对我上六个什么内部，那赔吧吧，你代表红方没那么没那么撇步，哪来的？啊，要咋嘞？哎，路上没表板呢，他咋嘞？哦，俺爱里这样的表，哎，你小心，对我上六道嘞，哎呀，我在哪办了？那不，伢子急了嘞，不都完了嘛？阿家，不都完了，都买了么少？哎呦，有钱下款不嘛？没拿没那比的，没压抑，都有上老婆一压力，把别别别嘞，老累的嘞，哦，吃少累的嘞，可别老心压的是，这把可别啦。哎，哎，这个老娘，他看到老的嘛他，压的嘛老是，啊，心里偏要受不了，哎呦，累劲的啦，对了嘛啦。哎，对的，对的，那我靠住靠了没？哎，够不够难？够蛮难点子的。十八年了，搞到个车的车都搞呢，啊，现在没他呢，我们都。叫啥耶？我去给他搞去，那你干啥嘛？没那票要搞他了。嗯，我现在不是搞个票，喏，吹蛋蛋人家，哎，不蛋人蛋喏，没蛋人家过来蛋嘛，那么他，哪来的？他的吧。马太爷，马太。嘿，俺的马爷，来啦，跳下来个。哦，你哪位哪位？阿妹嘞，买你家一路，老弟养狗呢，哈啦，他偷老妹呢，喏。阿妹吧，呀，阿妹路呗，苦笑啦，咪哩。哎，好不笑，给走。哦，阿哩，买那条狗嘛哩，掉了。狗嘛哩掉。好给。啊，爸，看爸嘛。哦，没那么定眼睛了吧？没那么定眼睛。好的。没那么定眼睛是咯。我。马叉。爸。我去，你啥毛病？嘿，买你家一。阿龙妹，阿龙妹。哦，对啊，没得没得，跟你说，这个都讲住。
တက်ကသူကြောင်းတက်ငယ်ချင်းတက်ကသူကြောင်းသူငယ်ငယ်ချောချောလေးအေးငယ်ငယ်ချောချောလေးငါလည်းဟဲ့မထားခုကပြောတာမကြောက်လားတက်ကသူကြောင်းသူပါလေဆုံးမဒီမှာနင်ကတက်ကသူကြောင်းသူလို့မလားနင်အသက်ရွယ်လည်းနင်ပြန်ကြည့်ဦးအရက်ကတော့တက်ကသူကြောင်းသူဖြစ်နိုင်နေတယ်အသက်ကအိုးနေပြီလေအလောက်တော့ကျွန်မအိုးသေးပါဦးရှာလို့ကြားလို့ပစ်တာကဲပါမထားရဲ့ဟိုမထားရဲ့ကောင်းမလေးတာထည့်ပေးလိုက်ပါမထားရဲ့ तू ကနည်းနည်းပါးပါးပဲပါအော်သိမပါဘူးအော်ငါလည်းအဲ့ဒါပြောမလို့ပါငါမပါဘူးလို့ကောင်းမလေးထည့်ပေးလိုက်မယ်လို့အဲ့ဒါပြောတာအဲ့ကောင်းမလေးတယောက်ထည့်ပေးလိုက်နော်ဟိုဒီကောင်းမလေးတငယ်ချင်းတာပြောတာနည်းနည်းပါးရဲ့ပါမထားကြမှာကျွန်တော်ပြချာထဲလုံးများများပြောရတဲ့ခတ်တဲ့ပြီးမယ်ထားမယ်နော်ဟုတ်ပြီဟုတ်ပြီအဲ့တော့အဲ့ကောင်မလေးတယောက်ကဟိုပါဒေးလီပဲလားဒေးလီပေါ့နှစ်စင်းနေရယ်စကားပြောရမှာလားစကားတော့ပြောရမယ်တလုံးစားနှလုံးစားရယ်ပါအေးအဲ့ဒါဆိုရင်ငါပြောပြမယ်မထားအခုနောက်ပိုင်းကတော်ကီမပိုင်းတစီတော်ကီပိုင်းတစီအဲ့တော့တော်ကီနည်းနည်းပါလဲဆိုတော့ရင်စင်းနဲ့မရအောင်နော်နည်းနည်းတော့ပို့ပေးလိုက်ဩရပါလေဟိုကျွန်တော်နည်းနည်းတော့ပို့ပေးလိုက်မယ်ကျွန်တော်ဘက်ကလုပ်ပေးမယ်မထားလဲကျွန်တော်နည်းနည်းတော့ပြန်လုပ်ပေးပါအမလေးမန်နေဂျာကြီးရယ်မထားနဲ့ဆက်ဆက်ပူတာပဲနားလားမရှိမထားနင်တို့နေရာကဆက်ဆက်နဲ့အစင်ရောက်သွားပြီလားဟုတ်တယ်လေဘယ်တဲ့ကောင်ကနေသွားကြတာလဲအာပါရီရှောက်ပြောနေတာတို့နင်တို့ဆက်ဆက်နေလို့ပါဆက်ဆက်အလုတ်အရာဆက်ဆက်တာလေအလုတ်စကားပြောရတယ်ဆက်ဆက်တယ်ဒါအောင်ပြောတာလေရှင်ပါရီရှောက်ပြောနေရလေဟုတ်ကဲ့မငါတိတယ်ငါတိတယ်ငါတိတယ်အဲ့တော့နင်တွေ့လဲငါမဘိုးလုတ်ပေးမယ်ဒါအောင်ပြောပြတာမဘိုးမဘိုးပြောတာပါကိုကြီးဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ရှူတင်နေရပဲနေရလဲဩဘောက်ထော်ကဥမောင်းကြီးချက်အေးဟုတ်ပြီအနေပြန်ကြရင်ကောင်မလေးပို့ပေးလိုက်ပို့ပေးလိုက်ဟုတ်ပြီစိတ်ချစိတ်ချအေးပါကိုကြီးပြန်လိုက်ဦးမယ်အေးသွားသွားသွားစင်စိုးလဲအာသွားပြီအေးဟုတ်ပြီဟုတ်ပြီမန်နေဂျာလုတ်တဲ့ကလေးဘွားလို့လာပြီဖောက်လာနေမထားတော့မထားမင်းကရေလေးအသက်ကြီးပါလို့တို့မဆိုလို့ရတော့ဩတက္ကသိုလ်ကျောင်းသူမင်းသမီးတငယ်ကြီးအလန်းစရာမထားရှင်ဘာသာသွားထမင်းတော့ချလိုက်တော့ဟုတ်ပြီသွားမယ်ဖိုးကမသေးနိုင်ဘူးညာဆိုအပြည့်ပြောတာကလောက်ကွာတကယ်ပါပဲဟမ်မင်းတို့ဟာအမှုပညာနဲ့လည်းမသူမန်နေဂျာနဲ့ဖြတ်လျှောက်ခေါ်ပေးတဲ့လူနဲ့ဝေစားညာစားလာလည်းမသူပေါ့ဟိုတယောက်ကလည်းဖောင်းကားပြီးထွက်သွားတာချားရောက်ချားရောက်ရွှေကြောင်ပယ်လာတော့ခိုးနေလည်းမသိဘူးဗျာခိုင်ကောင်အာမင်းကစကားပြောရှင်းပြနောက်ကြည့်မင်းအမေလေးဒီမှာပယ်တော့ရောက်နေကြပြီစကားကိုပြည့်တာပြောနော်ဒီနေ့မှနားလေတချောင်းမပါဘူးချက်ချင်းအကျင့်ပါသွားတယ်ရှူတင်မော်ဆိုအော်နေကြဗျာမင်းကငါမှားထားတယ်မင်းသမီးတငယ်ချင်းတော့မသူတယောက်ကိုရောက်ပြီလားဟောရောက်ပြီအဲ့သူခေါ်လာရိုက်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့ရှင်းတယ်ပဲမင်းကနေ့ကမင်းကိုမှားထားတယ်မင်းသမီးအမားလုံးမဲ့သူတယောက်ကိုရောက်ပြီလားตุบขอไล่งาตุบอย่าไล่มาเนาะหมอกนี่อาสริอาสริขอไกลน่ะโอ้เมธมีตังเงินเจ้ลงมาหลูกอมมาเล่เดียวดิไอ้บาเป้เลยอะมะอะมะขอไกลน่ะโอ้ดิเมียอะไรกว่างาเมียขอไกลท้าบาเลยกว่าเมเนี่ยมะขอไกลบ่ปูอาสริเยจนเตี่ยวแท้ซุโลจนเตี่ยวขอท้าเลยเฮียนี่เปียงนี่เปียงซ้าบ่ลงเนี่ยเนาะไอ้สินอ่ะตรุเนี่ยวบ่มาย้ายลงยามาเมียงาขอไกลเนี่ยเมไม่ยินเนี่ยบ่ปูอาสริเยโอ้จนมะขอไกลหมูเฮียเมียบ่ပြောไล่หูล่ะပြောไล่เด้မင်းမနဲ့တေးစာပြောလိုက်တယ်လေတငယ်ချင်းတယောက်အမတယောက်နှစ်ယောက်နှစ်ယောက်လို့တေးစာမှာလိုက်လေဟာမင်းစာရေးစရာပြောင်းလေးပြောင်းစားမင်းတက်ရောက်လို့ပြောလို့ငါတက်ရောက်ခေါ်တာမင်းကလေအလုပ်လုပ်ဖို့မစင်စားတော့တေးခိုးဖို့ပဲစင်စားငါငါခိုးတာမင်းနှစ်ယောက်လို့မှာလိုက်တယ်တက်ရောက်ခေဟာတော်ပါတော့ကွာနောက်ပြန်ရဖြစ်နေအဲ့အဲ့ခေါ်ခိုင်းတယောက်မရောက်ဘူးလားမရိုက်ငါမရိုက်ဘူးတော့ငါပြန်တော့မှာအာစတိဟိုမရိုက်လို့တော့မရောက်ဘူးလေအာစီရရှူတင်ပရိလေကျွန်တော်ကုမ္ပဏီနဲ့ကျွန်တော်လည်းပြဿနာတက်မှာပေါ့အာစတိရဲ့ဖျောက်သူမရှားမတော့ငါဘယ်နဲ့သွားရိုက်ရမှာလဲမင်းကြီးလို့လည်းငါရိုက်ရမှာလားပြောကျွန်တော်ကြီးတော့ဆုံးသွားပြီရစီဟာဟာဟာအာစီဟိုဒီလိုလို့ဟိုကျွန်တော်ရှာပေးမယ်မင်းသမီးအမအလုပ်တယ်လူလိုတယ်ဟဲ့လားအေးကျွန်တော်အမင်းကရှာခဲ့တော့ဒါပေမဲ့ကာရီတာနဲ့ကြီးမစီတော့မကြီးကမရိုက်ဘူးတော့ထပြန်သွားမှာအာစတိရလေအာစတိတပည့်ပါကြော်ကြီးလှုပ်စားနေကြဟေးပါသွားပါတော့ခေါ်ပေးမယ်သွားဆက်ပြအောင်လို့မလုံးနဲ့နော်ဟုတ်ကဲ့ဟာခိုင်ရွာအမေတိချာမလိုက်ဘူးလားတိချာမလိုက်တယ်အာစီနှစ်ခါတော့ပြောလိုက်တယ်နှစ်ခါတော့ကျွန်တော်မသာဟေးဟာရကောင်မလေးရောဟဲ့မင်းတို့ပဲကိုးနာရီကိုငါအစိုးရလာပို့တာလေကောင်မလေးအော်တော့တွဲလက်သွားတွဲလက်သွားအော်တွဲလက်သွားအဲ့လေမသာဒီနေ့တဆင်းဝင်ရိုက်လိုက်ပါတယ်ငါတဆင်းငါတဆင်းဝင်ရမယ်တော်တာတော်တာပါဝေးရမှာလေဟောပါဝေးရမလဲဆိုတော့ဟောခက်လာလေဘာမမုန်းလဲအော်ဘာမမုန်းလဲရဟေးဘာလို့လဲဒီမှာဘာမမုန်းလဲဆိုရတယ်ငါဘာမမုန်းလဲဘာသာလုံးလိုက်ကြပြီဘာမမုန်းလဲဆိုတာကျွန်တော်ဒိုက်တာကိုမေးအောင်မေးဘာဝေးရမလဲလို့အော်အဲ့လိုပြောတာလားအေးရတယ်ရတယ်ဘာငါဘာကာရိုက်တာလဲဘာကာရိုက်တာလဲဆိုတော့ဟောမင်းသမီးအမမင်းသမီးမင်းသမီးအမ
ตะทีมาตะทีมาตะทีมาโอ้ยยาเลยเลยแม่ทีมีมาสุนั่งๆๆดิวะส่งลีเนี่ยดิมาดิมาดิมาดิตะทีมาดิไล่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 
ဟုတ်ကြာရင်လာကြာရယ်ဒီပဲဆရာရယ်ဒီပဲမင်းစမမလားဆရာဟုတ်မထဒီမှာဘလို့ပုံစံပြင်လာလဲအော်ဒီလိုဆရာဆရာတို့ရှူတင်ရလေဥမာကြာကြီးရလေဟိုမင်းသမီးနဲ့တကယ်ချင်းနဲ့တက္ကသိုလ်ကျောင်းလေးလိုတယ်ဆိုလို့အဲ့ဒါမထလာပို့တာမထလို့ဆရာကောင်းမလေးကြောက်လေအဲဒါမဲ့လေဇောဝင်ငန်းမလို့လူရမရလို့လူလိုမလားမသိဘူးဆိုအစင်းတင်လေးအဲ့ဒါဝက်လာလိုက်တာဆရာရဲ့ကြည့်ပါဦးစင်းတင်လိုက်တာဆရာမ
toki cha khai na o de lo cha khai na la a lo lo ba sia na la ka le ga o la cha ha le mong le kuna sa le de de lo cha me so ma sa sa jet me lo cha ba cha ma ok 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 he ya me ya ba cha ma le dai lo dai lo dai lo cha me lo ko pyu ba o no no la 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 ma la la dai ka ta sa ta jet lai ke he ya a sin the pye cha lai do ha a tri cha na mong le yai me le e yai me he ya yai me ชอบไปชาเดมิทาล่ะครับติดๆๆไอ้ดิโอไอ้ดิโอไอ้ดิเล่นเต็มไปทาล่ะจ้ะนี่ก็มาเลยอ่ะครับเอ้ย ready ซิมหมดเลยครับโอเคขอบคุณนะกลับมาไปเนาะ ready ป่ะ ready ป่ะ ready ตัวใหญ่มั้ยเนาะ 5 4 3 2 1 action มะมาเบี้ยเปลี่ยนล่ะแหละเบี้ยเปลี่ยนล่ะเลยลุบไม่เนเน่นิ่งโกเวงาตะเมนกาซ้อมนี่ล่ะป้อแกๆๆๆๆจ้ะมัดเถอะจ้ะไม่รู้เลยเปล่านี่ล่ะเนี่ยမဟုတ်စရာဟိုသူတင်ပေးထားတဲ့အတိုင်းပဲပြောတာဒါလည်းမမအောင်စရာအကုန်မှန်နေဒါလည်းမမအောင်ခင်ဗျားပြောနေတဲ့စကားတွေကလေမုမဝင်ဘူးအသက်မပါဘူးအိုက်တင်ထက်လေဗျာအော်ဟုတ်ကဲ့ဟုတ်ကဲ့ဟိုခင်ဗျားပြောနေတဲ့စကားတွေကလေးပြောက်စားအန်နေတယ်လို့ပဲဗျာအော်စားချက်တယ်လို့ဖြစ်တာဟုတ်ဟုတ်စရာ sorry ပါစရာဝမ်းမုံဝမ်းမုံစရာတေချာလုပ်ပါမယ်စရာအိုက်တင်ထက်ပါမယ်ဟုတ်ကဲ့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 ပါစရာ sorry ပါစရာပြန်ပြန်ဟုတ်ကဲ့ ready ပါ ready ပါ 5 4 3 2 1 action မမဘယ်ပြန်လာလဲပြရပြန်လာတာလေလှုပ်မနေနဲ့နင့်ကိုပဲငါတမင်ကစောင်းနေတာပေါ့နင့်ဘယ်နဲ့လျှောက်သွားနေရလဲဘယ်ချိန်ချိန်ရပါ့အတက်နဘာဖြစ်လဲဟုတ်ဆရာဒီကိုက်တာအကြောင်းခဏနားလဲဟုတ်ဟုတ်ဆရာဒီထက်ကိုက်တာဘာလဲတိလိုက်ဘာလဲဆရာဒီကိုက်တာမှာခင်ဗျမင်းသမီးရဲ့အမမင်းသမီးရဲ့အမပတ်သက်အရန်ချမ်းသာတယ်ဟုတ်ကဲ့ဆရာနော်ခင်ဗျစကားပြောမှာစတန်ဒတ်ရှိရှိပြောမှာဟုတ်ခင်ဗျပြောနေစကားတွေကငစိမ့်နဲ့ပြောနေပြောနေတာเอาหนูไม่อยากอูเสียไม่ต้องมาใช้ต้องมาเนาะมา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 ช่วยทําบ้างเสียช่วยหน่อยช่วยหน่อยเก๋เรย์เนาะเอ๊ะเรย์ได้มั้ยล่ะไปไปไป5 4 3 2 1 action มาเบี้ยเปลี่ยนล่ะแหละเบี้ยเปลี่ยนล่ะมาแหละนี่มันน่ะไม่ชินโอ้งาส่องนี่ล่ะป้อติเสียโอ๋อะไรเซนะเซนะลาละลาป้ามาโลเลยเสียไม่มาอะยังกังเลยเอ้ยดีนี่ชื่อตะต้องไปเปลี่ยนกันไล่ตัวไอ้เนี่ยอยากยกปู่เนาะไม่รู้เลยเสียลันโดก็ได้เปลี่ยนละมาซูโลเฮียนะพุ่งน่ะมาอยู่ดาอ๋อแล้วลุงขอพูขอพี่มาซูโลโอเคโอ้มาท้าเลยวามอวามอโหนานๆเลยเปลี่ยนย้ายไปอ่ะเสียตอบาโดมาท้าเองตอบาโดมาท้าเองเนาะไม่เปล่าโดเนี่ยจนนกโดไส้ดิชุบเนี่ยเค้าไม่รู้โบบี้เลยขาวเลยนอกเลยมูแล้วมูเลยပြန်มาတော့မမမမိုးစရာပါဆရာရဲ့ကျွန်မဝါသနာပါလုံးလို့ပါဆရာရဲ့တစ်ခါတော့လေးပဲပြန်လုပ်ပြရစီနော်ဝါသနာပါတယ်မလားဟုတ်ကဲ့တခြားကမှသွားပါကျွန်တော်ကမှပါပါနဲ့ပြန်တော့ဟုတ်ပါဘူးဆရာရဲ့တကယ်လို့ပါဟဲ့မလေးပြန်တော့โอเคပြန်တော့အာစတိတအရှုပ်လာပြီငါရွှေနေပြိမ့်မယ်ကွာငါစိတ်မှာမလို့ဘယ်လိုမှစိုက်ရိုင်းတော့အာစတိဟာအဲ့လိုမလို့အာဒုက္ခပါပဲဗျာမီးရတဲ့တန်းရကုမ္ပဏီကဘယ်လိုပြန်ပြောမှလဲကိုပါတယ်ဘိုးရီရလို့ရွှေတင်ပြိမ့်လိုက်ပြီလို့မထဒီမှာနင်အဲ့ရုပ်ရှင်ထဲမှာလုံနေတဲ့ item တွေကိုလေ
အိမ်ကိုတဲပါလာနဲ့ချားချင်းမထားခဲ့ဒါကိုယ့်အိမ်ကိုရောက်နေပြီတော်တော့မလုပ်နဲ့တော့ကိုကြိုင်နေလားကျမတော်တော်ဝမ်းနေလားလားအဲ့လိုသူများကိုမပြောနဲ့အဲ့ဒီလုံးနေတာမဟုတ်ဘူးတကယ်ငိုနေတာမထားမထားတကယ်ငိုနေတယ်ငါမင်းမမထားဘူးဘယ်ကောင်မလုပ်လိုက်လဲမိသေးကိုတကောင်စောကားသလားကျင်းတတ်ဖို့တကောင်စောကားသလားဟင်ဟိုအကောင်လှက်ရွှေနောက်နှုတ်ဖို့တကောင်စောကားသလားအာကျပါလားဟုတ်နေတာတော့ပဲရသွားပါပဲသူ။ तू ပြောပါပဲ။ तू ပြောပါ။ဗာရက်ွက်တဲ့အကောင်ပေါင်းဆုံးနဲ့ပြစ်နေသလိုပဲ။အဲ့ဒါပါလေ။ဘာသူမှမဟုတ်ဘူး။ဘာသူမှမဟုတ်ဘူး။ဟမ်ဘာသူမှဘာမှမလုပ်ဖက်နဲ့။နင်ကဘာဖြစ်လို့ငိုရတာတော့။ဟမ်ဘာလို့ငိုရတာလဲ။တလိုက်တာဆရာကိုရဲပေါ့။ तू ပြောဟိုနှပြမတအောင်ပြောရဲယောက်ျား။ဘာ။ဟိုတလိုက်တာအသားဖြူဖက်ဖြူရောနဲ့။ဟုတ်တယ်။ဘာမှမတောက်တဲ့ခေါက်တက်တဲ့ကောင်ကငါမိမောင်ပြောတယ်ဟုတ်တယ်နှစ်ပြားမတန်ဘူးလေဟုတ်တယ်အဲ့ဒီကောင်ပြောစမ်းငါမိမကနှစ်ပြားမကတန်နေလို့နားတော့ပါတော့နော်ဒီကလည်းဈေးတက်အောင်တက်တော့အာပါရင်ပြောနေရလေငါမိမမဟုတ်ပါဘူးအဲ့သူမြောင်ပြောလိုက်မထောက်အဲ့ဒရိုက်တာဘာပြောလဲပြောတာအဲ့ဆရာကိုရရလေသူမြောင်ပြောရစီလားမထားရဲကံရအိုက်တွေလောက်တာရလေတဲ့ဘာမှတော့မကြဘူးတဲ့စာကျက်နေသလိုပဲတဲ့အာဆရာရဲ့လူမတားလို့ဝါဒနာပါလို့ပါလို့ပြောတော့လေတွေ့တယ်ဝါဒနာပါရင်လည်းကျွန်တော်စုတွေပါလာမပါနဲ့သူများစုတွေဘာပါဆိုပြီးတော့ပြောရသီလားနာမည်ကစုတွေမန်နေဂျာကိုလဲလေဟိတ်ကောင်တဲ့မကားရဲ့တဲ့ဖုန်းတံပတ်ကိုပြတ်ပလိုက်တဲ့ဟင်ဟိုကပြန်ပြီးတော့ပါပြီလို့လဲဆရာဆိုတော့ခေါ်မိပါဆိုလို့တဲ့ကဲပါအခုရတာအဲ့ဒီတော့ငါမင်းမအဲ့လိုပဲပြောဟုတ်ကဲ့မကားဟင်ဒီရှာစဉ်းစားကြည့်အဲ့ဒီဒရိုက်တာကောင်ပြောတာမမှားဘူးဟာငါမင်းမတေးဆုံးတာတစ်သက်ကလေးမှမကောင်းတာဟုတ်တယ်နော်အေးလေတော်တော်အသုံးမချ။အေးမထမပြတာ။လိုက်တာကြီးကသူများကိုပြောတာတော်တယ်။ကိုယောက်ျားကိုတိုင်းကငါ့ကိုအသုံးမချလို့ပြောတယ်။အေးမထမရေမဟုတ်ဘူး။မထမ။ဘာနဲ့လဲ။မင်းမဝမ်းနဲ့ဝမ်းနဲ့။ခဏငူလာလိမ့်မယ်။ယောက်ျားပြောတာကမထမကိုအဲ့လိုပြောတာမဟုတ်ပါဘူး။အဲ့မှာကိုမင်းမမထမကြီးလား။ကိုပြန်ကြီးလား။ပြန်ကြီးရပါပြီလေ။ဘာကြီးကမလဲဝတ်စားထားတဲ့ဒီဇိုင်း။ဟင်အထူးသဖြင့်အဲ့ခန္ဓာကိုယ်ကသပင်းရှုပ်ရှက်ဒီကိုခန့်တယ်ပဲအချောလောက်သွားတာကြီးရောဟိုရွှေမှာတော့ကိုယ်စပင်ကိုလည်းမှန်နဲ့ပြန်ကြည့်အောင်ဟင်စာဘူးတောင်းလို့လို့ငှက်တိုက်လို့လို့နဲ့ဘလို့လို့ဖြစ်မှာတော့ဟင်ကိုယ့်ရုပ်ကိုလည်းပြန်ကြည့်ပါဦးလောကသားမပြောနဲ့နှစ်ယောက်ကြာဖြစ်တဲ့ငါကိုယ်တိုင်တော့နှစ်ငါကြည့်မရဘူးဟင်ဒီမှာနင်တို့ရုပ်ရှင်လောကရဲ့မိတ်ကပ်ဆရာတွေပြောလို့လေနှစ်ဒီဇိုင်းပွန်ကြည့်မထော်ဒီဇိုင်းကြီးမထော်ဒီဇိုင်းဟုတ်တယ်ဟုတ်တယ်နော်တထားလေးတိကျပြန်စဉ်းစားကြည့်လိုက်တော့ရုပ်ကလေးရှိပေမဲ့ဒီဇိုင်းမရှိလို့ဖြစ်နေတာဖြစ်ရမယ်။အဲ့တော့ဒီဇိုင်းရှိအောင်မလုပ်လဲ။ရွှိုင်းရမှာပေါ့။ဟုတ်တယ်။ရွှိုင်းမှာဖြစ်မှာ။ရွှိုင်းမှာဖြစ်မှာ။ရွှိုင်းမှာဖြစ်မှာ။ရွှိုင်းရမယ်။ရွှိုင်းရမယ်။ရွှိုင်းကိုရွှိုင်းရမယ်။ဟေးရွှိုင်းရမယ်။ရွှိုင်းရမယ်။ရွှိုင်းကိုရွှိုင်းရမယ်။ဟေးဟေးဟေးရွှိုင်းရမယ်။ရွှိုင်းရမယ်။မတ်။အော်မမေမမထား။ယူမြာသွားပါလားမသိဘူး။မထား။စိတ်ကလေးတော့ထိမှာ။မထား
ูที่ปอมลาวกูอย่าอย่าซ้าโหตอกโหรบาตะคู่มาแช่อยู่บ่ทาวลาบ่ซิงาแน่ตื่มแห่จ่อญ่อจ่อกางๆตีอ่ะแห่ฮัลโหลอ๋อโหบดุแน่เหมียตื่มจุละငါကောင်းမစာကလေးကိုပြောပါလေဟာစာကလေးကိုရဟောဒီရရှိလေးတွေရပြောင်းပြီဒီမှာကျန်ရှိသွားပြီရှိသွားပြီဒီလောက်တုံးစီတုံးနဲ့စာကလေးကိုရရှိတယ်ဟွန်းအဲ့လိုဖြစ်တာဆက်လိုက်တာလေစမင်းတွေဆက်လိုက်တာစမင်းဆက်တယ်ဟုတ်တယ်ဟာချင်းဘယ်စားလေးရောဘယ်ကအိတ်ရောအာမလီတော်တော်ကိုဖြောင်းလာတယ်နဲအဲ့ဒါလေးဘယ်ပါစံနေရာဟဲ့အဲ့ပါစံဘယ်ရရအဲ့ပါစံလားအိုးရှိတယ်ရရလေနိုင်ကြဟာနိုင်ကြပါစံနေไม่ชอบแต่เนี่ยมันเอาดอกตัวนี้ไปละมาทาโอ้ก็จนหัวเลยตะเต้นได้ป่ะตะเต้นหรอมาทานี่อย่าจ่อญี่ปุ่นเนี่ยท้องแน่ปุ๋ยล่ะไม่รู้หรอกูไอ้เป็นน้ำตาบ่กูโอ้ก็จนหัวเลยมาเปลี่ยนมาเปลี่ยนมันรู้ได้อ่ะกูไม่ได้ประทานดิมาไม่รู้หรอกโอ้กูไม่ได้ประทานมาเปลี่ยนที่ตะเต้นโหลจม่าก็ไม่ต้องหรอกกูจนหัวเลยตะเก๋ไปพ่อบาดีดิพ่อบาดีไอ้แกบลาบ่เลยไปย่องายาเอ้งายพี่รองายาพี่รองายาบาลูกสูงายาปู่เลยป่ะไม่ได้ไปปู่เลยกูต้องกูต้องงาจ้ะนี่ผ่องละเดบ่มาทาเอ๊ะผ่องละเดบ่ป่ะนะบ่ฮอดป่ะกูก็จนยั่วแหละกูนี่เนี่ยตกข่าวอย่างเนี่ยมันลุ้นน่ะเนาะกูเปลี่ยนเปล่าฉันโดนแม่มาลูกอยู่พี่แล้วต้องไล่ตาบาลูกเปลี่ยนเปล่าบ่นอกพี่เลยโหชื่อลากะเนี่ยนี่บ่ตะพี่ๆแท้อยู่บาลูกสู้เปล่าอย่าไปได้อย่าไปได้กูจนยั่วแหละเนาะงาลากะเนี่ยเอ๊ะงาลากะเนี่ยก็กูนี่ก็แพ้ไม่สับกูนี่โหไปงากูนี่โทรออกไปเลยตั๊วตะเกยเปล่าล่ะเอ๊ะมาทาเดี๋ยวๆๆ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 ๆ
လိုက်တယ်မရှိတော့ဘူးဟုတ်ဟင်လိုက်တယ်မရှိဘူးလားဟုတ်တယ်လိုက်တယ်မရှိလက်ပြီးရှိတယ်အာပါလေအတန်တန်ကြောတဲ့အဲ့ဇပင်းလေးကိုတော့ပြီးတော့မကောက်ပါနဲ့မဆက်ပါနဲ့လို့ပြောတာ။မင်းအဲ့ဇပင်းလေးတော့လို့မင်းစိတ်ကြိုးကြည့်မယ်တော့။
တကယ်ပြီးတော့ကဘုရားဟာထိုင်နေလားနောက်ထိုင်နေလားတော့ဒါချမကြောက်တယ်ဟမ်ခဏလေးမှာခဏလေးမင်းစိတ်ကိုအေးအေးစေးစေးလေးထားတော့လူချလို့လည်းမကောင်းဘူးခိလိုက်တော့နော်ပြန်ပြီးခိလိုက်ခိလိုက်တော့ဟေးဒီမှာဒီမှာမမအေးရဦးဒီမှာဒီမှာဒီမှာလာရင်ပါဒီမှာကဲကဲဒီမှာကျောင်းကျောင်းမိမဖတ်တာမဖတ်တာဟောကဲအေးလိုက်အောင်လေဟဲ့ဟဲ့ဟုတ်ပါလားဒီစားမချုံတော့ကျောင်းကအခုချုပ်ပြီ။ဟာကဲမကူတော့ပါရည်ညလို့။ကျောင်းချ။ဟဲ့။ဒီတော့ပြင်ပြီ။ဟဲ့ကဲပြင်ပြီ။ဟေးရော့။ကဲကြိုင်ပြောငါဘာကရက်တာလေ။အိုးအကျွေးတော်။အကျွေးတော်ကမှာဟုတ်တယ်။တဆင်းလား။တဆင်းနေပေါ့။ဟိုတဆင်းရလားချမ်းသာလား။ချမ်းသာ။ချမ်းသာလေ။ဟုတ်တယ်။အေးဟုတ်ပြီဟုတ်ပြီဟုတ်ပြီ။အဲဆိုငါချိန်လို့ရရဝစားချိန်လို့ရ။အဲ။တေချာတော့လုံးနော်။မထားဟိုထိုက်တာဇီရဲကမထားသိမကြည့်ဘူး။ဟိုကျွန်တော်ရဲ့အိုက်တာစင်းဖုန်းနံပါတ်တွေထဲမှာလေမထားဖုန်းနံပါတ်ကိုဖြတ်တာတဲ့နောက်ခေါ်မိမှဆိုလို့အေးပါဟေးအေးပါငါစူးစားပါမယ်တက်တယ်ကျွန်တော်စူးစားပါကျွန်တော်ကကိုအချင်းချင်းမလို့နော်လှည့်ပတ်ပြီးဘာမှမရှိဘူးဆိုခေါ်ထက်တာလားဒီတည်တယ်တည်တယ်အားကြောင့်မလို့တည်ရမလားကျင်တာလေကျင်တာငါပြေးပါမယ်ဟဲ့နေရလေဖြုတ်ပြီးရကျေးဇူးရနော်ဟဲ့နော်ပြေးပြီးရအဲ့ဒါလည်းလုပ်တယ်အေးအေးအေးပေးဟောတီဗီဂိမ်းတီဗီဂိမ်းဟိုဘီဟိုဘီဟိုဘီကိုယ်တိုင်းတောင်းစားနေရောက်တော့ပြေးပြီးကျွန်တော်လေးအေးပါအေးပါအေးပါတော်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 ဟုတ်ပြီတက်တာတက်တာจุซาปะไลจิจายยาทีนี้ย้ายมาเซมมาหยอดใจเดียวงาไข่ตาดิอะไม่ยาบิฮะยาบิบ่ค่อยฮะยาบิเลยยาสิมามาแลหมอลิติมาลิฮะแม่อ่ะโอเคแม่อ่ะอัตตาลงมั้ยหอดเลยยาสิณตีซาณตีซาเออเอ๊ะมันผิดป่ะมะล่ะกัวเฮ้ยงาสัญญาเราอเป็ดไม่คันได้หูเนาะอาสริเยโหจนแมเนเจอร์ลุตตะกะ15นาทีต้องสิบิเลยอาสริเยเดี๋ยวเราต้องย่ะบาเลยไอเดียครับเอ้พี่รออจุยต้องน่ะเบ้งมาอีเนี่ยมาไม่งางาไข่ตาอ่ะดิฮะอะเมย์บดุขอทาเลยมาทาฮะแล่ล่ะอาสริมาทาเอลิฮ่าเฮ้ยงาไม่โอเปียวทาเลยลิมาทาบ่ขอมาแน่ลูกอ๋ออาสริอ่ะโหมากายี3กายไล่โหดซัพพอร์ตเนี่ยกูขอวะดิโหปุบปะปุบปะอูดิฮะอกมาวะล่ะยาไม่สิกูมัทาอภเผ่มาတော့มัทาตะหยอกเผ่สิดาทุกข์มาเว้ยกัวกูเฉิงตั้วชามั้ยซื่อเลยลูกอ่ะต่วยมาหมดดอเฮ้ยว่ามัทาซื่อเลยมัทาบ่กัวตั้วขออีตั้วตั้วขอต้องไม่จอกอาสริมัทาเสียมัทาหยอกไปมัทาเช่เดี๋ยวอ่ะเซ็นดีป่ะมะล่ะอ๋อเปลี่ยนรูปป่ะมั้ยเสี่ยมาท้า調査ป่ะมั้ย調査ป่ะมั้ยเสี่ยเดี๋ยวครับมาถอดดันโนชะไปอ๋อเสี่ยโหเดี๋ยวลูกก็เลยตู้เสี่ยเนี่ยจุ๋ยไปแล้วเลยมาท้าไม่ย่ามาซื้อจุ๋ยไปแล้วจัดท่าเลยเสี่ยมามาท้าจุ๋ยจัดท่าเลยเฮ้ยเอากล้องจัดท่าเสี่ยเฮ้ยเดี๋ยวเนี่ยงาคนไม่ชื่อไม่ย่าไปได้มาถอดดันโนไปท่าเลยป่ะด่าดีรู้สิอ่ะสิโหมาท้าญาติเลยจ้ะจ้อละเผ่ไต่เลยอ่ะเดี๋ยวเฮ้ยเฮ้ยเข้ามาเลยเสี่ยอ๋อนี่ละเผ่ตึกตอกชินเลยโหอ่ะนี่มึงอ่ะหัวไต่อ่ะหัวไต่หัวไต่เอ๊ะย่าๆจะละมันละแท้จะจัดกาวเนี่ยเฮ้ยเมนูอ่ะจั่นสีเนี่ยโหฮะล่ะเฮ้ยมะม้าสีเลยเนาะมะเมงมาเตะตั๊ดตั๊วใช่ครับดีๆๆๆอ๋อแกเอ้ยๆลาๆอันนี้อ่ะมาแล้วมาแล้วโหไปละไปเลยย่าๆโหโหเข้าเข้าไปบาเสียครับพี่เดี๋ยวเลยဟုတ်ကဲ့ 5 3 2 1 action ဟိုလေတောင်းမယ်ပါတယ်အမကြီးရေဟိုကျွန်တော်ရဲ့အကျွေးတွေကိုလေတက်လာတော့စောင့်ပြီးလို့မရဘူးလားယင်ဘာတက်လာဟမ်တက်လာတက်လာနဲ့ငါ့ကိုလိန်ကျင်တိုင်းလိန်လို့ရအောင်ဘောလုံးသမားများအောက်မိနေလားဟာဘာရှင်ဘာတော့ကျန်ဖေးဘောလုံးသမားပါလာတာလေဟင်စာချုပ်ထဲမှာဘောလုံးသမားမပါဘူးလေဟုတ်မပါဘူးဆရာမသားလေးနောက်ကစကလုံးလေးအဲ့ဒါနည်းနည်းမေ့သွားလို့အဲ့ဒီအတိတ်ပဲပေါ်ရင်ပြီးရောဆိုပြီးနည်းနည်းဖြည့်ပြောလိုက်တာဆရာမသားတော့အပေါ်တွေလည်းမပြောနဲ့လိုပြီးလည်းမပြောနဲ့စညွတ်တိုင်းပဲပြောဟုတ်ကဲ့စညွတ်တိုင်းပြောပါမမတင်ပေးပါနဲ့ဆရာရပြီဆရာရပါပြီဆရာဝမှုပါဆရာရိုက်ပါမယ်ဆရာ ready ပါဆရာဆိုင်မယ်စညွတ်ကဲတဲပဲ 5 4 3 2 1 action တောင်းမယ်ပါတယ်အမကြီးရေကျွန်တော်ရဲ့အကျွေးတွေကိုလေဒီတလလောက်စောင့်ပေးလို့မရဘူးလားယင်မရဘူးမရဘူးငါရဲ့ပိုက်ဆံတွေကိုတပတ်အတွင်းပေးခြင်းပေးမပေးလို့ရှိရင်သက်ဆိုင်သူနဲ့တိုင်ပြောမယ်ကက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 ်မထားဆရာဖခင်ဘာတွေပြောနေတာလဲ
ဘာပြောလို့ရကြဘူးတင်ပေးထားတဲ့အတိုင်းပဲမဟုတ်ဘူးဗျတက်ဆိုင်ရာဟာတက်ဆိုင်ရာလေအော်ဟုတ်တာပဲတက်ဆိုင်ရာတက်ဆိုင်ရာဆရာတက်ဆိုင်သူနဲ့မာပါလားဟိုမထားလေအိမ်မှာကြံခဲ့တဲ့ကိုကျော်ညွန့်လေယောက်ျားကိုလေသတိလေးတစ်ချက်ရသွားလိုက်တာနဲ့အာတက်ဆိုင်သူဖြစ်သွားတယ်ကိုကျော်ညွန့်သတိတောင်းမဟုတ်ဟမ်ဒါအိမ်မဟုတ်ဘူးရှုတင်နော်ခမရယောက်ျားသတိရရင်လေဒီမှာစကားလာမနိုင်ဘူးအိမ်မှာပဲနေဟမ်မမမတော့ဒါမှမဖြစ်နဲ့မဖြစ်ပါဘူးကြေချာရရရိုက်ပါမစရာမဖြစ်စရာပါဆိုဘွားမောပါဆိုရယ်မထားကျိုးတော့ပါမမစရာဘွားမောနော်ဘွားမောနော်ဆရာနော်တစ်ခေါက်တစ်ခေါက်တည်းမဘွားမောပြောလိုက်ဘွားမောဘွားမောလိုက်ကွာဟုတ်စရာ ready ပါစရာပြဲပြဲ ready ပါကလပ်ပါမမစရာပါဦးစရာခဏခဏမမပါမမပါတော့မမလေးမကြီးကျွန်တော်ရဲ့ကြွေးတွေလေတလားလောက်စောင့်ပြီးလို့မရဘူးလားယင်ကျမမင်းငေါ့တလားတလားနဲ့လောက်ကြပြီဟမ်မင်းငေါ့ရွှေလာပြီလောက်ကြပြီလေဒီတစ်ခါတော့မရကျမငါလိုချင်တာငါရဲ့ပတ်စံအဲ့ဒီငါရဲ့ပတ်စံကိုမြစ်တစ်ပတ်အတွင်းပေးခြင်းပြီမပေးလို့ရှင်သက်ဆိုင်ရာရှင်ပဲဒီလိုမစမ်းကြည့်တာဘောပေါက်တယ်နော်ကဲ့ဟာကျေကောင်းလာ ida ကျွန်တော်ကျအဲ့ဒီ item ပဲじゃんကောင်းလာဟေ့ဟုတ်တယ်မထားလိုက်စမ်းခေါ်တော့ခေါ်ခေါ်မယ်လေခေါ်မယ်လေခါလုံးလိုက်တာဟုတ်လားဟုတ်တယ်ဟုတ်တယ်ဘယ်နေမလဲနော်လုံးလုံးမဖက်နိုင်ဘူးဘာလို့ဖြစ်နေလဲတရေတရေဘာလဲဘာလဲဘာတရေရှိတယ်ဖဲပါတယ်ဘာမှမရှိပါဘူးဆိုတော့ကျွန်တော်
ไล่ด่อยไล่ด่อยมาทาบาเพียงสะเพนตะไกไกนะฮะจ่มมาตีอ๋อขะมะเบลเงินโหฉับญาติละเดี๋ยวไล่ด่อยโอ้พี่รอเลยมาอะมาเสียอกุนี้ตะคู่รอบตามอยู่เลยเออกุนี้แหละมาอกุนี้ไม่เอาบาแล้ว
ပါကူကြီးမရအောင်မတော့ကားပါပဲအဲ့ကျွန်မအမောက်တို့ခပေးဖို့ရောက်လာတာမဟုတ်ပါဘူးကျွန်မကလေအဆွေးရန်တစ်ခုကြောင့်ဒီလိုပွားမျိုးရောက်နေရတာပါဟိုလူသားတွေကိုကျွန်မတို့ဒုက္ခမပေးတတ်ပါဘူးကျွန်မကိုကူညီပါအမရဲ့နော်ပါကူကြီးမရပါနဲ့လို့ပါကူကြီးမရပါနဲ့အမောက်ကျွန်မတနည်းအားခေါ်သွားချင်တယ်အမလိုက်ခဲ့ပေးပါ ไม่เอาก็ไม่รู้แหละไม่ไล่กูไม่ไล่กูจะไปไหมไม่ไล่ป่าวจะไปไม่เปลี่ยนซะเลยก็เปลี่ยนซะเลยก็ไม่เอาจะมากูนี่ว่ามาจะมาดุขะไปกูอยากลาไม่เข้าป่าวไม่เข้าไปไม่ไล่กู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 สวยจะมาอ่ะนะมาเลยอแหมแน่สิอ่ะรอแหมๆๆๆๆๆไม่ได้อยากรู้เลยอแหมไม่อยากรู้เลยดุขะมาไม่ได้ไม่รู้กูไปอแหมไม่ได้ป่าวเด้ไม่เข้าไปว่ามาเอ้ยกูนี่ว่าเนาะดุขะมาไปป่าว อัศวินเฮ้ยเสียงใส่อ่ะมันเสียงบอกว่าชูได้เพลไล่ก่อนฮะอัศวินชูเนี่ยเบรกหลุดไม่ออกนี่กรมนี้เนี่ยพยายามจะหาชื่อเนี่ยเดี๋ยวงาไดดาเดียวกว่าไดดาสรว่าอนุปัญญาตมะอนุปัญญาตมะสรว่าที่ชะเลยแหละขันษาหมดเลยแหละงาเราอลุ้ลงเลยล่ะขันษาหมดเปลี่ยนทํามาลุกๆย่าดา ကဲဆောင်းဘာဘာတော့မှတော့မရအောင်အမေနာလေလားအဲ့ဒါအဆင်ကျွန်တော်တခုတော့ပြောကြတယ်ပါပြီးခဲ့ရတယ်ပြီးသွားပါရဲ့အဆင်အဆင်ဒီဟက်ဆက်သွားလေလို့ရှင့်အဆင်လည်းမကြောက်ပါလိမ့်မယ်အဆင်ကစိတ်ခံစားမှုဦးစားပေးလိုက်လို့ရှင့်အဆင်ရဲ့ဘဝရေစုံမျောသွားလိမ့်မယ်အဆင်မင်းတို့ငါ့အတွက်ပြောရဲဆိုတာကနားလည်ပါတယ်ဒါပဲကွာ ငါရေးဆဲဖို့အိမ်အားမရှိတာကွာငါဘယ်လိုအိမ်အားမျိုးတွေနဲ့ရေးဆဲဖို့ရေးဆိုင်ရမှာလဲဟဲ့ငါဖို့ပါနိုင်မရမရှိတော့ဘူးကွာနိုင်မရမရှိငါဖို့ကအတိတ်ပဲမရှိတော့ဘူးဟုတ်ပါပါအရှင်နိုင်မရမရှိအာစီဘာအတိတ်ပဲမရှိဘူးဆိုတာမှန်ပါတယ်ဒါပေမဲ့ကုမ္ပဏီကလည်းလောက်နေကြည့်တယ်လေအာစီအခုလုံနေတာတည်းကလောကထောင်အရှုံးပေးတယ်လို့ဖြစ်နေတယ် ငါတို့ဖန်တီးတိုက်တဲ့ဇလန်းတပုတ်ကဖန်တီးကြည့်တိုင်းဖန်တီးလို့မရဘူးကွာအကျိုးအကြောင်းကြီးရောမှာဖန်တီးလို့ရတာအခုကံကြမ္မာပေးလာတဲ့ဇလန်းဆိုတော့ပို့ဆိုးတာပေါ့ကွာဘဝဆိုတာဇလန်းတပုတ်လိုပဲကွာအခုကံကြမ္မာပေးလာတဲ့ဇလန်းတပုတ်ကိုငါဘလို့အိမ်အပြုတ်နဲ့ရေဆိုင်လို့ရမှာလေကွာ ဘယ်လိုပဲဖြစ်ဖြစ်အားစီရအခုရိုင်းလက်စကားလေးကိုပြီးအောင်ရလဲပါအားစီဟိုနောက်ခါကျမှလည်းအားစီမရချင်မရလဲတော့ကုမ္ပဏီကလည်းရက်တွေကြာနေတော့အဲပြောနေရအားစီဟုတ်တယ်အားစီဒီကွာဆိုရရအောင်နော်စနေမှာတစ်ဆယ်ရိုက်မယ်တို့ပြောလိုက်တော့ကဲစနေမှာတစ်ဆယ်ရိုက်လိုက်မယ်ဟာ ကိုစီရဲ့ဆိုတာဘာလို့လဲ
တာစီရဲလေဟဲ့ဆရာဟိုဆရာနဲ့မမရမရချစ်သူတွေအိုးဟုတ်တယ်နိုင်နူရီကအရန်ကိုချစ်ခဲ့ကြတဲ့ချစ်သူတွေနိုင်နူညောလက်ထပ်ပြီးဟော်ရီခန်းလေးထဲမှာတူတူနေကြဖို့အတွက်အဲ့ရောက်ပတ်စံစုပြီးဒီခန်းလေးဝယ်ထားခဲ့ကြတာ။ဒါမဲ့နာခန်းစုပါတယ်။အစတိတမလေး။အော်မင်းသမီးအစ်တနိုင်မရတဲ့။ဟုတ်တွေ့ရဝမ်းသာပါတယ်ဆရာ။ကျွန်တော်ဝမ်းသာပါတယ်ဗျာ။ကျွန်တော်ဆရာလို့မခေါ်ပါနဲ့သူများကြီးခေါ်တယ်လို့ပဲကိုစီလို့ပဲခေါ်ပါမဟုတ်တာဆရာရဲ့ဆရာဒရိုက်တာဆိုတော့ဆရာပဲပေါ့ဟုတ်ပါပြီဗျာနှမ်းပြအစဉ်စလို့ပဲခေါ်ပါနားရလေဆရာနဲ့ကားရိတ်ဆောင်ခြင်းနေရာကြားလာပြီကျွန်တော်လည်းဟိုနှမ်းပြနဲ့ရိုက်ခြင်းနေတာပရိုဂျူဆာတော်ကိုပြောထားသေးတယ်အခုမှပဲဆုံးဖြတ်တာနော်ဟုတ်ကဲ့ဟုတ်အော်ဆရာဒီနေ့ပါစင်းစားရမှာဒီနေ့ပါစင်းရမယ်လို့ဆိုတော့စင်းနံပါတ်3စားရလိမ့်မယ်နော်ဟုတ်ဆရာနားရဝတ်စားတော့လဲလာခဲ့တယ်ဒီဝတ်စုံနဲ့အခုရိုက်မယ်စင်နဲ့ဝတ်လို့ရလားမသိဘူးရပါတယ်ရပါတယ်အဲ့ဆိုရင်ဝတ်စားမလဲထုတ်ဆိုရိုက်လိုက်မယ်လေနော်အချာကြီးမင်းသားရောက်ပြီလားရောက်ပြီဆရာပေါ့ပါအဲရောက်ပြီဆိုရင်ရှူတင်တက်လိုက်တော့အစားလိုက်မယ်လေနော်မင်းသားလေးမင်းရပါဗျာရပါဗျာရရှိပြီနော်ဒါပဲ5 4 3 2 1 go ဟိုဒီမင်းကိုဘာပြောနေတာလဲပြောစရာရှိရင်ပုံမှန်လဲနေတာပြောကျွန်မဘာမှပြောစရာမလိုပဲရှင့်ကိုနားလဲစေချင်တာဒီနေရာကိုရှင့်ကိုဘာကြောင့်ခေါ်လဲရှင့်တဘောပေါက်တယ်နဲ့ကဲကဲနိုင်မြရဲ့ရှင့်စကားပြောတဲ့အခါကျရင်လေမျက်လုံးတွေကိုရမ်းမကစားနဲ့ကိုပြောချင်တာကိုသူ့ဘောအာယုံဆိုင်ပြီးရောမျက်လုံးကနေတစင်စကားပြောစေချင်တာကဲဆရာအစီအပြေပြန်ပြီနော်ကျေးမေတိတ်မ5 4 3 2 1 go ဟိုဒီမင်းကိုဘာပြောနေတာလဲပြောစရာရှိရင်ပုံမှန်နဲ့ပြောပါကျွန်မဘာမှမပြောပဲရှင့်ကိုနားလဲစေချင်တာဒီနေရာကိုရှင့်ကိုဘာကြောင့်ခေါ်ရလဲဆိုတာကိုရှင့်သဘောပေါက်တယ်နဲ့ Okay ကဲရှာလိုက်ကိုကျနော်အဲ့ဒီတိမေစေးဒါနဲ့အခုဘယ်လိုပြီးရောက်ကြတာလဲနော်အေးလို့နိုင်နဲ့ကိုစီရဲ့နဲ့စာဆုံးပြခဲ့ကြတယ်။ရိုက်ခွင်းမှာနိုင်ခဏခဏမှလို့ပြန်ရရလို့နိုင်စိတ်ညစ်ရပါမယ်။စကားထွက်လာတဲ့အခါကျရင်စကားလည်းအောင်မြင်ခဲ့တယ်။နိုင်လည်းနမရခဲ့တယ်။အဲဒီတော့မှပဲသူ့ကျေးဇူးလည်းတင်တယ်လို့အထင်လည်းကြီးမိတယ်။နောက်ပိုင်းရိုက်တဲ့စကားတွေမှလည်းသူ့လိုချင်တဲ့ item ကိုမရရအောင်ကြိုးစားပြီးတရုပ်ဆောင်ပေးခဲ့တယ်။စကားတော်များများမှာသူနဲ့ဆုံခဲ့တယ်လို့ယနေ့ခင်မင်းမူကလည်းတာမန်ထပ်ပို့ခဲ့ကြတယ်တယောက်ရင်ထဲကတယောက်ခံစားချက်ကိုလည်းတည်နေကြတယ်လေကိုစိတ်ဟောလေနောက်ရိုက်မဲ့ကနိုင်ရဲ့ character ပါလဲနောက်ရိုက်မဲ့ကမှာနိုင်ရအရန်ချစ်တတ်တဲ့ကောင်ပါလေဒါပဲချစ်ခွင့်ရမရှိဘူးကောင်လေးဘက်ကအရန်ချမ်းသာတယ်ဟိုနိုင်ဘက်ကဆင်းရဲတယ်အဲ့ဒီအခြေအနေတစ်ခုကိုရိုက်ပြမဲ့ပုံပေါ့အဲ့တော့နိုင်ဘလိုဝတ်စာပြင်ဆင်ထားဘလိုပုံစံဝတ်နိုင်ရဝတ်စာနိုင်ရဆင်းရဲပြီပဲဟိုအရန်ဆင်းရဲတဲ့ပုံမျိုးမဟုတ်ဘူးဟိုတာမန်အလက်လက်တန်းစားသမားလေးပေါ့အဲ့တော့အလေလက်တန်းစားသမားဝတ်တဲ့ဝတ်စားလေးစီစဉ်ပေါ့နော်ကိုစေးတခုလောက်မေးကြည့်လို့မေးလေကိုစေးကလေအချစ်ကတော်တော်များများရိုက်တယ်နော်အချစ်နဲ့ပတ်သက်ပြီးခံစားချက်ရှိလို့လားယင်အဲ့လိုရလဲမဟုတ်ဘူးဒါပေမဲ့အခုချိန်ဒီတော့အချစ်နဲ့ပတ်သက်ပြီးဘာခံစားချက်မှမရှိဘူးဒါပေမဲ့ကိုလည်းနှလုံးသားရှိရတူတယောက်ပဲလေအချစ်ကိုတော့ခံစားကြည့်ချင်တာပေါ့ချစ်နဲ့ပတ်သက်ပြီးခံစားချက်လည်းမရှိဘူးနော်အချစ်စကားရဲ့တအောင်မြင်တယ်နော်
ဒါတော့နိုင်ရဲ့အချက်ဆိုတာကိုကိုတိုင်းမပတ်သက်လဲနှလုံးသားရှင်ခံစားလို့ရတာပဲလေကိုကနှုတ်ပညာသမားဟုတ်အော်နိုင်မတော်ရောက်နေပြီယောနိုင်နေကိုနဲ့ရိုက်ထားတဲ့ကျညာတခုအရန်အောင်မြင်တယ်နော်ကျညာဟာလာကျေးဇူးတင်ပါတယ်ကျေးဇူးတင်ရမှာကို့မဟုတ်ဘူးနိုင်ကိုကျေးဇူးတင်ရမှာအဲ့ကျညာမှာနိုင်ရဲ့အိုက်တယ်အရန်ကောင်းတော့နိုင်ကြောင့်ပေါက်သွားတာအဲ့ကျညာအော်နိုင်ပြောတဲ့ကျေးဇူးတင်တယ်ဆိုတာဟိုအဲ့ကျညာရဲ့ဖြစ်ဖို့ကိုပြောပေးရတဲ့ကိုကျေးဇူးတင်တယ်လို့ပြောတာပါဟုတ်ဒါနဲ့စင်ကူမှာကျညာတခုတွားပြီးကိုလက်ခံထားတယ်အဲ့ကျညာမှာနိုင်နဲ့ရိုက်မယ်လို့သူတို့ကပြောတာဟုတ်ကျေးဇူးတင်ပါတယ်ကြိုက်အဲ့စားလေးပါလေလှုပ်ဟာမဲငါဒီကားအတွက်ပေးပြီးလိုက်လေဟာဒီကားအတွက်ပေးပြီးွားဟုတ်တယ်နောက်ကားအတွက်စက်ရံလေးပါလေလှုပ်ဟာမင်းရလေကွာအဲ့ဆိုမင်းရေးပေးလိုက်ငါပေးလိုက်ဟာကြိုက်ပေးလိုက်ကျော်ရေးပြီးသားပဲအော်မင်းရေးလိုက်ငါပေးလိုက်မယ်လို့ဟာကြိုက်လည်းကျော်လည်းဟာညိတော့မယ်ကြိုက်အရင်ပေးလိုက်ကျွန်တော်ရေးပြီးသားပဲဟာမင်းရေးလိုက်ငါပေးလိုက်မယ်လို့ပြောနေတယ်မင်းရလေမြန်မာစကားရှင်းရှင်းလေးပေးပါဆိုဟာရေးပါလို့ပြောပေးပါလို့ပြောရေးပေးရေးအာပေါ်တာတိတ်ဆိတ်ကိုနားကြည့်ရအောင်စိတ်တို့လားကြားလဲအစိတ်စိတ်တို့များလားလိုပါပဲကွာဟဲ့အစိတ်စိတ်တို့เนี่ยကျွန်တော်သိတယ်ဟိုမင်းသားနဲ့လေနှိုင်းမရနဲ့စကားပြောနေအဲ့တော့အစိတ်စိတ်တို့เนี่ยပေါ့ဟုတ်တယ်ကွာဟုတ်တယ်အဲ့ဘာဖြစ်လဲဟာအစိတ်လေအဲ့လိုစိတ်တို့ ਨੇ ဟိုနှိုင်းမရအဲ့လိုမျိုးစိတ်တမရှိပါဘူးမင်းသားဆိုလို့လဲ for sure ပေါ့အစိတ်ဟာဟုတ်ကဲ့ကတိတယ်မလားမင်းသားမျက်နှာကြည့်ပြီးအလုံးလုံးနေရတာဟုတ်တယ်ဟုတ်စိတ်ရစိချော်ပေးလိုက်ပါပို့တော့ဟုတ်ပါတယ်ကွာဒါမဲ့အဲ့ဒီဖြစ်ကုန်ကမျက်စိစပုံဝေးစုတာဟောစပုံဝေးစုတာများအစိတ်ရေကျွန်တော်ဖယ်ပေးမယ်လားဟာမနောက်နဲ့တော့မစားနဲ့နော်ဥစ္စာကိုဆွဲဆောင်တိတ်ချင်းလုံးပို့လိုက်မယ်နော်စိတ်တူနေတာအဖုတ်တော့ပြုတ်တော့အစီအစိတ်တို့နေရာမဟုတ်ဥတုံနေရာဥတုံနေရာဟဲ့ဟုတ်ဥတုံနေရာဟုတ်တယ်ဟာဟုတ်တယ်လျာစီရေဥတုံတယ်ဆိုတာအချစ်ရေအစအချစ်ရေအစဟုတ်တယ်အစီအဲ့လိုဖြစ်နေရလေနိုင်မရအောင်ချစ်နေလို့အားကြောင့်အစီအဲ့လိုစိတ်ခံစားမှုတွေဖြစ်နေတာဟုတ်သားပဲအစီအချစ်ကားတွေရိုက်နေပြီအချစ်ကြောင့်မသိဘူးလားမရလေကွာငေါ့စကားရိုက်တယ်ဆိုတာခစားချက်နဲ့ရိုက်တယ်ဆိုပေမဲ့ရင်းကုန်တဲ့အစ်မမဟုတ်တာကွာအခုကတကယ်ရင်းကုန်နေတာကွာအော်အာစတိရေရင်းကုန်ရင်လည်းနိုင်မရောချစ်တယ်လို့ဖွင့်ပြောလိုက်ခင်ဗျာအလိုပြောလို့ကောင်းမှာမလားကွာဟောအာစီရလေကိုချစ်လို့ချစ်တယ်ပြောတာပဲဘာမကောင်းစရာရှိမှာလဲအာစီရဟုတ်သားပဲအာစီရေကိုချစ်တယ်လို့ချစ်တယ်လို့ပြောတာဘယ်ကုလသမဂ္ဂမှာဝင်ပြီးကန့်ကွက်မှာမဟုတ်ပါဘူးအာစီရေမင်းပြောတာဟုတ်ပါတယ်ကွာဒါမဲ့ငါအချင်းလေးတခုတော့စောင့်ကြည့်ချင်သေးတယ်ကွာဟိုသူကတုတ်ပြန်လာမဲ့ response idea တွေကိုငါရှင်းမဆိုင်ရသေးဘူးဟိုတကယ်လို့ကွာမမျောလင့်ထားတဲ့ response idea တွေဖြစ်လာမဲ့ဆိုရင်ကတ်လို့အော်ရအောင်လဲဇလန်းရိုက်နေရမှာမဟုတ်ဘူးကွာအဲဆိုလေအာစရိသဘောပဲဗျာဟုတ်တယ်အာစရိသဘောပဲအဲဆိုစနေနော်ပါလာနော်အဲဒုတိယပိုက်ကပထမစာချုပ်ကမင်းဘယ်လိုရေးထားတာလဲဒုတိယဘယ်လိုအဓိပ္ပာယ်နဲ့ရေးထားတာလဲပြောစမ်းဘယ်လိုရေးထားတာအေးပြဟေ့အော်မင်းရေးထားတာမင်းဒီမှာငါလောက်လိုက်မယ်ဟောအစစ်ဒါဒီလိုဒီလိုဟာချယ်ရီမင်းကအစင်သစ်ဖြစ်နေပြီဟေ့အာဟေ့ကောင်အော်မင်းစာသားကြီးကဘယ်လိုကြီးလဲကွာချယ်ရီမြင်းကအစင်သစ်ဖြစ်နေပြီဟေ့ဟေ့ဟေ့အဲ့ဒါမင်းအဲ့လိုရေးထားတယ်ပေါ့ဟုတ်ဘယ်လိုအဓိပ္ပာယ်နဲ့ရေးထားတာလဲဟဲ့ဟေ့ရောက်ခပ်ပြင်းပြင်းတစ်ချက်ရိုက်လိုက်စမ်းဩတော့တော့အဲ့တော့ကြောက်တယောက်ရှင်းပြရှင်းရှင်းပြရှင်းရှင်းဟောအဲ့ဒီဒါဒီလိုရှိတယ်ဟေးချယ်ရီကမျက်စိလေးကျင့်ဖို့ဟောအဲ့မင်းကသူ့ရဲ့ခြံရှိကိုရောက်နေပြီအဲ့တော့ချယ်ရီမင်းကအစင်နဲ့ဖြစ်နေပြီဟေးဟောအဲ့ဒါချယ်ရီကမင်းနဲ့လေးကြည့်ရမယ်ပေါ့ဟဲ့ဘလို့အင်းပေါ်လေဘလို့အင်းပေါ်လေမင်းသားသားကြီးကမဟုတ်ဘူးလေနောက်အဆက်နည်းနည်းထိုက်ရိုက်လိုက်အေးကွာငါပြောပြမယ်ဟဲ့ဒီမင်းကြီးရမှာချယ်ရီမျက်စိလေးကျင့်ဖို့မင်းအစ်စင်နဲ့ရောက်နေပြီဟေးလို့ရေးရမှာအေးအခုမင်းရေးထားတဲ့ပုံကလေချယ်ရီနဲ့မင်းနဲ့ပဲလင်မယားလို့ဘာလို့လို့ဟင်ဟဲ့အဲ့ရန်လေဟိုစင်စားကလေအတိတ်ဘက်နှမျိုးခွာပြီးတော့လေစင်စားထီအောင်ပဲစင်စားပိတ်ရင်ငါအလူပညာထီတယ်
။ငါ့ရဲ့အလူပြင်ရတော့အထိမခံနိုင်ဘူး။မင်းဟာအခုပြင်ဟမ်ဟဲ့ဘာပြန်ရမလဲ။ဟမ်ငါစညို့ပြောလေစညို့အပြင်ခိုင်းတာလေငါမလို့ဟာပြင်ချင်လို့လားပြင်ပြရမလားပြင်ပြရမလားမပြင်မပြင်ဟမ်ရောက်ပြင်ချယ်ရီရဲ့မြင်းနဲ့လေးချင်ရအောင်ဟေးချယ်ရီအဲ့လိုပြောပြောစပြောစအဲချယ်ရီမြင်းစီလေးချင်းရအောင်ဟေးအဲ့လိုပြောနော်ဒါမှငါတပည့်ပြီးသားပါဟာဟာဟာမာတခါလေးလဲမမမောင်ဆရာဟာဆရာချယ်ရီရောက်ပြီရင်းလို့လားဟာပုံမလေးဆရာမာလို့ဆရာမာလေးလေးဘယ်တပည့်ရောက်တို့ပြောပါလေမင်းပြောလားမင်းကြိုက်မင်းကြိုက်ဆရာရောက်တော့မင်းကြိုက်ဆရာရောက်တော့နော်ကျောင်းတစ်ချောင်းနဲ့ဆရာသမီးပဲဆင်းရဆိုင်ရမှာမနေ့ကချိန်ရိုက်ပြီးသွားပြီဆိုတော့ဒီနေ့စစ်နံပါတ်ကိုရိုက်မယ်နော်ကိုစစ်နံပါတ်ကိုတိတ်နားမလဲဟမ်ဘယ်ဟိုနားမလဲဒါလေဟိုဟိုနားလေးရလေဘယ်နားလေဟိုအဲ့နားပဲအော်အဲ့နားလေတော့ပေါ့ဆရာဒီဘက်ကိုတို့ဟိုနားလေးနားမလဲဒါရှင်းပြလိုက်ဟိုနားလေးကိုဟိုနားလေးကိုဒီဘက်ကိုတို့ဆရာကြီးရဲ့မသာသမီးဒီဘုံချွေတယ်ကျေရဘနာလို့နားမလဲတာလေဘယ်သူရေးတာလဲအရှိပါပဲဘယ်နေအောင်နားမလဲနားလေးလေတမျိုးကြီးဖြစ်နေလို့နားလေးအော်ဒါလားမင်းသားနဲ့မင်းသမီးတို့ရဲ့အခန်းအဲ့နောက်ရေးတာတိတ်နားမလဲလို့ဒါကူပြပြမယ်ဒီလိုအမြင်သွားငားလိုက်အကောင်ကြီးကြီးငားလိုက်အကောင်ကြီးကြီးငားခဲ့ပြာချို့ဇညွန့်ချင်းပြနေတာ။နိုင်ဘာပြောနေလို့လဲ။နိုင်ကိုလာလိမ့်မနေနဲ့ကိုဟိုက်ဒရိုက်တာတယောက်ပါ။နိုင်မှုရောက်ကြည့်ပြီးတော့နိုင်ဘာဖြစ်နေလဲဆိုတော့ကိုသိရပေါ့။လောကမှာကိုလိမ့်တာအခိုင်အခက်ဆုံးပဲတဲ့။နိုင်ဘာလိမ့်နေလို့လဲ။နိုင်ကိုလည်းကပြာချို့ကြည့်ပြီးတော့အထင်လွဲပြီးစိတ်ဆိုးသွားတာလေ။အာမဟုတ်ပါဘူး။နိုင်နိုင်ကိုလိမ့်မနေနဲ့တော့ကိုလည်းနိုင်အောင်မလိမ့်တော့ကိုလေးနိုင်အောင်ချက်တယ်ကိုလေးတစ်ချိန်တော့နိုင်လို့မဖြစ်ခဲ့တယ်နိုင်နဲ့မင်းသားတရားတို့ရင်းနှီးစကားပြောတာကိုမြင်ပြီးတော့ကိုစိတ်ထိုးခဲ့တယ်အဲ့ဒီစိတ်ကချက်တဲ့စိတ်ဆိုတာကိုသိခဲ့ရတယ်လေနိုင်အဲ့ဒီစိတ်ဖြစ်နေတာမလားဟုတ်ပါဘူးဟုတ်ဘူးအစဒီမင်းကအထင်းငါမလားအမငါမလားရှိဦးတော့မင်းမင်းတီးပဲငါကားပဲငါကငါလုံးမင်းမင်းတီးတော့ငါကေသွoh.
နဲ့ကိုစီနဲ့ချစ်သူတတန်းကြလာတဲ့မြနှစ်ယောက်တပ်ပတ်စံလေးစုပြီးတော့ဒီခန်းလေးကိုဝယ်ခဲ့ကြတယ်လက်ထပ်ပြီးနှစ်ယောက်တူတူနေကြမယ်ဆိုရည်ရွယ်ချက်နဲ့ပေါ့အဲ့ရောင်းပါလေအရှမ်းကိုချင်နူးစရာကောင်းတယ်အချင်းလေးပြစ်ခဲ့ရတာကိုနိုင်လေဒီကံလေးရမ်းသဘောကျပါလိမ့်လား။ကိုလည်းရမ်းသဘောကျတယ်။ကိုနှစ်ယောက်လက်ထပ်ပြီးဒီကံလေးထဲမှာပဲတူတူနေကြမယ်နော်။နိုင်။ကိုလေးနိုင်ရဲ့စပင်လေးကိုရမ်းမြင်တော့တာပဲ။နိုင်ရဲ့စပင်လေးကိုမြင်လို့ရဆိုတော့တူတော့မမြင်တော့ဘူးပါလို့လား။မဟုတ်ပါဘူးကွာ။ကိုကဒီစပင်လေးကိုမြင်လို့ရုံးမဲ့ပြောတာ။တကယ်ဆိုရင်အဲ့ဒီစပင်လေးကိုသဘောကျတာနိုင်ဝချစ်တာတကယ်အဲ့ဒီချိန်ဒီနိုင်တို့ရဲ့ချစ်ခီလန်ဖြောင်းပြူတာရခဲ့တယ်အချစ်စတို့ရဲ့လမ်းမဖြောင်းပြူဘူးဆိုတဲ့စကားကိုလက်ခံမှုအယုံကြည်မှုမရှိခဲ့ဘူးနိုင်တို့ရဲ့ချစ်ခီလန်ကြမ်းမဲ့ကြံတော့လဲလုံးဝပြန်မတွေ့နိုင်လောက်အောင်ကြမ်းတမ်းခဲ့တာကံဆိုးမှုတွေနဲ့ကြုံရလိမ့်မယ်လို့လုံးဝမမျှော်လင့်ထားခဲ့တာပါအကောင်ဆုံးဖြစ်အောင်ကြိုးစားခဲ့ကြပါမယ်အဆိုးဆုံးတွေအတွက်ကြိုတင်မပြင်ဆင်ခဲ့ကြရတယ်။နိုင်လို့နေအောင်အတွက်ယူမတက်ကိုခံစားခဲ့ကြရတယ်။အားချောကိုစီမြန်တို့တံမှုထားတဲ့ဟော်ဒီစပင်လေးကိုနိုင်အစွဲလမ်းကြည့်ပြီးတော့ဒီစပင်လေးနောက်ကနေတစ်ခေါက်ခေါက်လိုက်နေခဲ့ရတာပါနိုင်ရဲ့နိုင်ရလူသားတယောက်မဟုတ်ပြီမဲ့လို့အမတကယ်ကိုပဲကိုချင်းစပါလေကွယ်ဒီတော့နိုင်လို့အတက်အခုညီမှန်သမျှအမတန်းနိုင်ဆုံးလုပ်ပေးမယ်နော်ကဲရှင်မဲအစင်းတွေလည်းလိုအပ်တာစီစဉ်ပြီးလားဟောအစကြီးရယ်အစကြီးတွေပါဟာကျော်ကြီးအကုန်လုံးပြီးပါပြီဒီလိုလည်းလုံပြီလုံပြီအားရအောင်ဟမ်အစင်း30ရအရေးကြီးရယ်နော်အစင်း30တော့စတင်ပစ္စည်းပြီးလားဟုတ်ကျွန်တော်ဖတ်ရတယ်မှာစင်း30ရစတင်ပစ္စည်းဘာမှမပါပါဘူးအေးဟေးအခေါင်းပါတယ်လေဟဲ့ဟာအဲ့ခေါင်းပါလို့မဟုတ်ဘူးဘာလို့မှန်းလဲဟမ်မြို့ထဲဘူးဟာဟိုလေအစီဖပဖဖတော့ပါစီပြပါစီပြာဖပဖလို့တဲ့ပါလေအစီမြို့နောက်နေအောင်မြို့ငါရွက်ပြောနေတာမြို့ရွက်ပြောနေတာဟေ့အောင်ဒီဟိုစက်သိန်းခိုင်းမှာအဲ့ဒီအခေါင်းနဲ့တည်းမျောမယ်ခံပါတယ်လေကွာအဲ့တော့အခေါင်းလို့တလူမငါပြောထားတယ်လေဟာအစီဟိုဟိုကောင်ပြောတော့ဖြာလေးနဲ့ပတ်ချပါတဲ့အေးမင်းသိမ့်မှာဖြာလေးနဲ့ပတ်ချမယ်နော်ဟဲ့ငါပြီးတော့တိုင်တာဟုတ်ကဲ့ဖြစ်တယ်လို့မရိုက်တယ်ဘူးဟောရှာခဲ့ရပါလေဆရာလေးဟိုကျွန်တော်ကိုမျိုးမင်းစီဖုန်းဆက်လိုက်เออซะเนาะอย่าลอดเมียอย่าเปลี่ยนขวบิงก็ค้องใหญ่มาฮ่าๆไม่รู้เลยอาจิดิอ่ะเรางาตําแหน่งงาตําแหน่งดะละโหโหอาจิอะขอเบ้ไซเมไซเนี่ยไต่มาแกล่ะฮ่าๆๆเลื้อยมาดิเลื้อยมาดิอ่ะจะไม่มีอินนามาไม่ชิปิ้วยะเนาะโหเป้พี่ดูจะมาดิโอ้ทีนายောက်น่ะโตดิดิสันนี่เฮ้อาบุเลยฮะโหหมอบุเลยเนี่ยโหအခမစက်ဟိုဒီအိကမန်နေဂျာကိုကျော်ကြီးတို့အိလားဟုတ်ပါလေကျွန်တော်မန်နေဂျာကျော်ကြီးပါထိုင်ထားတဲ့ तू ကဒါကျွန်တော်တို့ပဲလေဟုတ်ပါလေ
ချရာဟိုဒါကျွန်တော်ရယ်ဆရာကျွန်တော်သူတပည့်ဟိုဒါကိုဒိုက်တာစီရဲတဲ့လူဟာဒိုက်တာစီရဲအမင်းလာပဲညကတော့ဒီကောင်ရာရောက်ပြီဆရာတော်ပြီခဏခဏလေးကိုဗျာခဏချက်တွေရှော့ချက်တွေခိုင်ပြရတယ်ကိုခတ်နေရပဲဟိုလူတော့ဗျာခင်ဗျားမတူလဲဟာမတူလဲမင်းသားဘူဒီယိုမင်းသားစီစီဟာဘူဒီယိုမင်းသားစီစီဟာအော်ကမန်နေဂျာသက်တန်းတစ်ချက်35လက်36လက်တခါမှမမြင်ဘူးမင်းဟိုကလေကျွန်တော်ဘန်းဆိုတဲ့ဂိုးရော်တာဟောအဲကောင်းဟာဟုတ်လေသဘေညက်သဘေညက်ကျွန်တော်ပြောတာဟဲ့သဘေညက်တာလားဘူးလေဒီလိုရဟိုကျွန်တော်ကအခုမှဖူရီယိုလောကကိုချီဆောင်ပြစ်ပြီးဝင်မဲ့တက်တစ္ဆာမင်းသားဖူရီယိုမင်းသားစစ်စစ်အဲအဲ့လိုဝင်းတို့ဒီကမန်နေဂျာစီကိုလာလာဟာကန်လဲကောင်းနေတော့အခုไดดาเล่มาတွေ့တယ်ဆိုတော့အဆင်ပြေသွားတာဗောဗျာအဲ့ဒါအဲ့ဒါနေစမ်းပါဗျာဟုတ်ကဲ့ခင်ဗျာပြောလို့ပြီလားဟုတ်ကဲ့โอ้လေဒီခင်ဗျာမင်းသားလုံးမယ်ဆိုတော့လေဟိုပတ်စံဘယ်သူကထုတ်ပေးมาလဲဟာဟိုဘယ်သူကပရိုဂျူဆာလုတ်ပေးมาလဲဟာဒီပုံစံထင်သေးတယ်ဟောไดดาလေးပရိုဂျူဆာလည်းတင်တော့ပဲလေဒီနားလည်းတင်တော့ပဲပရိုဂျူဆာမင်းသားဟုတ်တယ်ဟောโอ้มาขึ้นไหนเนี่ยเฮ้ยขึ้นไหนเนี่ยยิ่งเฮ้ยโอ้อาซีอ่ะโอ้โอ้มมปาปาไปอ่ะโอ้มมอาซีขึ้นไหนเนี่ยงัวไงงัวไงมูดิทําล่ะดิมีนาซิซิงัวไงใหญ่มามูซิซิใหญ่มูงัวไงขึ้นไหนโหนี่เหรอเนี่ยเค้าเนี่ยမင်းသားလုံးမယ်ဆိုတော့ဟုတ်ကဲ့ဟိုပရိသတ်ကမြောက်ကားမကြိုက်ဘူးဗျာဟိုကုန်းကားတော့ပြန်နေပေးရနေမဟုတ်ဘူးလေညာဆရာလည်းကျွန်တော်ဟိုလူရိုက်ပါလေမြောက်ကားရိုက်မှာမဟုတ်ဘူးလေဆရာဩဟိုလူကားရိုက်တော့ခင်ဗျားကဘသူကကြည့်ပါတော့ဦးလို့အိမ်မှာတယောက်တည်းကြည့်မှာပေါ့လို့ဟာပို့လို့ညာခင်ဗျားတို့ကလည်းဗျာအဲ့ဒီလူတွေအများကြီးစိတ်ဝင်စားအောင်ကျွန်တော်လူကားရိုက်ဟုတ်ကဲ့မန်နေဂျာရဲ့အစွဲရဲ့ဟုတ်ရဲ့ဒိုက်တာရဲ့အတက်ပညာပေါ့ကျွန်တော်လူတွေစိတ်တယ်မင်းသားတယောက်ပြကျိုးငွေကြီးဘာမှူးနဲ့တော့ဟောကနေဟောကနေပရိုဂျူတာမင်းသားဟိုပါလေတို့လုကလေးချင်းကိုလေလုကလေးချင်းဘာလဲလုကလေးချင်းနဲ့မင်းသားလုံးမကောင်လုကလေးချင်းနဲ့လုကလေးချင်းဟိုေးတို့ခဏတော့လေအဲ့ဒီဟိုအဲ့ဒါကြီးကဟောစီတို့လိုက်နေသေးတယ်ဒီမှာမရိုက်ဘူးဘာဖြစ်ရဲ့ကျွန်တော်ကကြင်မရိုက်ပါဟောကြံတော့ဟုတ်ကဲ့ဒီနေ့ကြည့်ဟာမင်းသားလေဗျာကျွန်တော်ရဲ့လားဗျာကိုမီယာမှချိန်ပါဟိုဟိုတကယ်လို့ဟိုဒိုက်တာနဲ့ဒီကစက်ပွက်သသားနေနေတိုင်းအစီအမပြုကျွန်တော်စားတော့ပါပြောနေဩတွေ့တစားသေးဟုတ်တယ်သူရဲ့ဟာဘူးလေဗျာစင်ကာပူဩစင်ကာပူမှာညိုင်းပါကလုံးကမျက်နှာနဲ့လက်မိုက်မကလိုက်တာဗျာမမုတ်လေးတိုင်ရဟိုကျွန်တော်တိုင်းမှာမင်းစင်ကာပူအော်တော့မှတ်ထားပါမယ်မှတ်ထားပါမယ်မင်းသားမင်းသားစစ်စစ်ဟုတ်ကဲ့ကြည့်ပြီးစစ်စစ်ပြန်ရတော့ဟုတ်ကဲ့အဲ့ဒီကြိုက်လာအဲ့ဒါပါဘာလဲစိတ်ပြတ်တော့ပုံလေးဟမ်ပုံလေးကျွန်တော်မမှုခင်ဗျားလည်းစကားစောအောင်မတော်ဘူးစိတ်နဲ့ခံစားပြီးခင်ဗျားအတွက်ဇလန်းသွားရွေးတာโอ้จรจังหมดป่าวป่าวอูหมอขะเนี่ยเมนล่ะโอเคเมนน่ะลุจินเลยสรุปเราจะวิดีโอล็อกกันเลยซีกั่วบวนอย่างล่อมั้ยหาหอบุลิซีเนี่ยมาไม่ย้ายปุลิเนี่ยสิงคโปร์มาย้ายมาลิอ๋อขะเนี่ยก็เลยบุมดิโกไม่ดีเนี่ยวนเปลี่ยนไปขะเนี่ยก็จรวิดีโอล็อกกันเลยมาซีกั่วบวนอย่างล่อไปอ่ะมั้ยโอเคโอเคเออซีกั่วชื่อแต่เมนตาเนี่ยโอเคเนาะช่ายอ่ะมั้ยโอเคเออเมนตาจีเนี่ยโทษติมั้ยขะเนี่ยမောင်လေးသွေးတင်လာပဲကြားဘူးလေထိုးတင်လာမကြားဘူးလေဖိုက်တီတွေပဲထိုးရမလဲညခင်ဗျားကလည်းဒါနဲ့အကျန်းနဲ့အရင်ဖောက်มาရမှာပေါ့ဟုတ်မလားအဲ့တော့မင်းသားတက်လက်နဲ့ခင်ဗျားတင်းလေးလိုက်ကျွန်တော်လည်းဟေးပင်မင်းသားလည်းဂျုံကိုဖိုက်တီကောင်းတယ်ဟေးသွေးတင်ရောက်ပြီညခင်ဗျားလည်းညသေဝပြီညအမေကသေဝပြီအဲ့ဆိုရင်တော့ခင်ဗျားမရှိဘူးဆက်ဆက်ကောင်းมาရအောင်ဆက်လက်တယ်ခင်ဗျားအဲဆက်ရစားညောင်းကပေါ်မင်းလေးဟာကျွန်တော်နေသားတယ်ဆရာသူလည်းနေရကြပြီလေဗျာသူလည်းနေရကြပြီလေဗျာဟာဆက်ပါဦးခင်ဗျာအဲ့ဒါဆိုရင်ဘာဖို့ဆက်ရဟဲ့အဲ့ဒါလည်းဘာပုံမရှိဘူးဘူးလို့ပုံမော့ပုံမော့အဲ့ဒါကမော်လေးနာဒီလိုကောင်းသူလည်းနေသွားပြီလေဗျာဆရာလည်းအခုတော့အမေအင်းကြီးရဲ့ဗျာအဲ့ဒါဆိုရင်တော့ခင်ဗျာခက်လန်းလက်မဲ့တိုင်တယ်လေးလားတိုင်တယ်လားလို့เออคือแล้วจะไปดีๆครับเนี่ยตะมันลงมาส่งนะเฮ้ยปุ๊ญญ์ยินส่งแม่เกเนี่ยอกโลเมยเนี่ยเจอกันแล้วเนี่ยโห
လဲမဟုတ်ဘူးဒီလိုရဟုတ်ကျွန်တော်တို့လုံးလိုက်ဆမ်းပါဟုတ်ပြီခင်ဗျားတို့ကျေးဇူးပါမယ်အော်တကယ်လားတကယ်ဗျအဲ့ဒါဆိုရင်တိတတိတအော်တိတအဲအဲ့ဒါဆိုရင်တော့ခင်ဗျားတို့တကားရိုက်ဖို့စီစဉ်ပေးလိုက်မယ်ဟုတ်ကဲ့နော်စိတ်ချစမ်းပါဂျာကြီးရေဒီမှာမနေ့ပြန်9နိုင်တောင်းဆိုရနဲ့မထအဲ့ဒီအရောက်လာခဲ့မယ်ဟုတ်ပြီလားဟုတ်ကဲ့အဲ့ဒါတော့ယုံနေဟိုဒါပဲမထဟေးဆေးလီတော့နည်းနည်းရှော့ပြီเออนี่อ่ะเลยไอ้หลูก็ไม่รู้นะอย่าซื้อได้ไม่ไปบาช่อแล้วไม่ช่อดิเลเลเนี่ยอ่ะจินาไปมั้ยเออเอาล่ะอะเนี่ยก็ไปได้อ๋อลาพี่แล้วเลยอ่ะกูก็สึกๆมาบ่มุกนะเนเน่ก็เลยอเมียได้มั้ยอุ๊ยล่ะโอเคโอเคอ่ะซิงอ่ะมื้อนี้เพิ่นจะไปโฮเทลไปอ่ะมาโฮเทลมุนี่ TV game อ๋อ TV game ครับพี่ๆมาค่ะเอ๊ะเอ๊ะจับจ้าเลยได้เนาะมาค่ะเนี่ยง่ากูอ่ะมาไอ้หลูก็ไปได้ค่ะเอ๊ะงานเนี่ยก็ต้องมันพังแล้วครับพี่อะไรพี่เอ๊ะป๊าๆๆๆจ้ะเข้ามาด้วยงาก็มันท้าเดียวก็ได้ยุคชินโรงงานวาสนามาละจริงๆเอ๊ะมันทันนี่ได้ยานาเยอะสุดอยู่งาก็คุบอยู่ค่ะนะเน่งอ่ะยุคชินบ้านเดียวพี่ก็ก็อย่ามาพูดอ่ะลูกตาเอ๊ะเอามันเลยจ้ะครับเอามันเลยพาดิมาจอดนี่ล่ะเอ๊ะพาดิมาจอดนี่ล่ะจอดจอดนี่ล่ะพวกงาน้าเนี่ยทัดๆจ้ะเอ๊ะเน่งนูอัจฉนาไปดิครับโอ้อะไรใช่กันดิอะไรကဲ့ရဲ့ချီတာအဲ့လေကဲ့ရဲ့ချီတော့ငါအကျင်နာတော့ပေးရှင်နေတယ်ပေါ့အိုးကြောက်ကြရဒီမှာအကျင်နာပေးရဆိုတာကဲ့ရဲ့ချီတဲ့ခါကျတော့အိုက်တာချင်းမရဘူးလားအိုက်တာချင်းရတယ်တဲ့မဲ့အဲ့ဒီမန်နေဂျာကနေပြီးအိုက်တရနေမုံဘိုးတောင်းနေတာကျမတို့ရုပ်ရှင်လောကမှာမုံဘိုးပေးတာကိုအကျင်နာပေးတယ်အကျင်နာတောင်းတယ်အဲ့ဒါကိုပြောတာလေအဲ့တော့ကျမမုံဘိုးပေးပါမယ်ဆိုတော့စကားနဲ့ပြောလိုက်တာအကျင်နာပေးမယ်အဲ့လိုပြောတာလေဟုတ်ပါမန်နေဂျာအဲ့ဒါဟုတ်တယ်ဟောအကွာလေကျွန်တော်တို့လောကမှာအကျင်နာပေးတယ်ဆိုတာဒါနဲ့လေကောဟာပါတယ်နဲ့ချုံပါဒါမဆာမဆာလက်ကိုနည်းနည်းဝမ်းအောင်လို့ဟုတ်ကဲ့ဟဲ့နေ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 ခဏနေပြီးတော့မဲဟမ်ဟိုတဲရနေမင်းကအိမ်အဆင့်ပြောင်းသွားငါမင်းမအိုနေလို့လားဟမ်ငါမင်းမနေရှိနေလို့ရှင်းပါအောင်ဂျာကြီးရဲ့ငါမင်းမမင်းကဈေးနှိမ်နေရဆရာဟောဆရာဟိုအဲ့ဒါဒီလိုဗျကျွန်တော်ကဒီကမ်းမှာကန်ဖရိုက်ယူရိုက်တာဆိုတော့ငွေကြီးမတက်နိုင်ဟိုတယ်မတက်နိုင်လို့ကျွန်တော်ကတီတီဂိမ်းအိမ်ရွှေ့လိုက်တာအဲ့ဒါကြောင့်ဈေးမတက်နိုင်လို့ဟိုတယ်မှာမရိုက်တော့ဘူးတီတီဂိမ်းမှာပဲရိုက်တော့မယ်သူကန်ဖရိုက်ရတာနည်းနည်းလေးယောက်သားရဲ့အဲ့ဒါကြောင့်အဲ့လိုဆိုလည်းနင်တို့ဇကားတွေရှင်းရှင်းလင်းလင်းပြောဘေးကကြားရတယ်လို့ဘာမှမသိတော့ဘူးအော်နဆိုးနဖျားကြားပြီးရှင်းရှင်းဖြစ်နေတာလေကျမတို့ကလုံးကိစ္စပြောနေတာငါမိမပဲဟိုရင်းဖြစ်နေတော့တို့ကဘာလို့ကြားရလဲမိမကိုစိုးရိမ်ပဲတက်တာစိတ်ချစမ်းပါဒီမိမဟဲ့ပြင်းထဲမှာချစ်လာတယ်ဒီတယောက်ပဲရှိတယ်အဲအဲ့တိတယ်စိုးရိမ်နေဟေးခိုင်းပါဟဲ့ဟုတ်ကဒူးထဲနဲ့ခွာอ๋อฮะอ๋อตาเป็ดจ๋าอีเนี่ยแหละหอบเนี่ยโตบาลูกก็แกนี่นะลูกแกไม่ได้ลูกจ๋าเลยหอบแกยกก็แซ่บพี่เลยจ๋ามาลูกสกาเปียวไล่ออกไม่อยากจ๋าตออะอย่าจ๋าเลยตะเกไอ้ลูกเบ้ยงาอยากจ๋าดิตูอ่ะยกซูปั้นโซยี้มั้ยล่ะเออแล้วงาโจโจลัดๆเลยอยากจ๋าตูอ่ะตะวินนี่ตูนี่ล่ะโอเคมันเนี่ยเพียงกูไหนจ๋าทัดๆอยากล่ะแกโอเคโอเคเอาจะไปแล้วโอเคๆเราจะไปไอ้ไอ้ๆๆมาดามันน่ะแกชุดดีใช่อ่ะล่ะโอเคใช่มันน่ะเพียงมันน่ะเพียงย้ายเมทไรตาตัวเล็กติล่ะชุดล่ะไตตากูซีเยกูซีเนี่ยย้ายมาล่ะอืมถ้าซูกูซีเนี่ยนอกแต่ตะกาถ้าส่งเอามาบ่เนาะบ่อ๋อมัธาโหมันน่ะเพียงกูซีเนี่ยตุ่ยเลยมัธาเนี่ยนายหนูเนี่ยอะคูโหลขึ้นเนี่ยไอ้เฉยนี้ด้วยพะไล่ไปล่ะเองกูซีอ่ะนายหนูตุ่ยขึ้นมาบ่อืมเอาไปเลยโหมัธาเลยยังคงอ่ะเฉยนี้บ่มุดีพี่တော့เอ๊ะเสียเอาเปียวๆไล่มั้ยเนาะใส่จ้ะเนาะမင်းစီစဉ်ထားတဲ့မြောင်မင်းသားမလာသေးဘူးလားကျွန်တော်ဖုန်းဆက်ထားတယ်လာနေပြီတဲ့လက်တက်ရောက်နေပြီဘယ်ချိန်ရှိပြီလဲဒိုင်တာတော်ရောက်နေ तू ကမရောက်သေးဘူးရှိုးမပြေဘူးစိတ်ကိုရှော့လိုက်ပါအာစရီရေဟိုကျွန်တော်ဓာယူထားတယ်လေအာမယူထားလဲငါယူထားမှာမဟုတ်လားဟုတ်တယ်ဟုတ်ပါတယ်အာစရီရေဟိုအာစရီနဲ့ကျွန်တော်နဲ့လက်တွဲလာလာကြပြီလေကျွန်တော်ဒီတစ်ခေါက်တည်းပါအာစရီတစ်ခေါက်လေးမင်းလက်ခံလို့တော့ငါရိုက်ပြီရတော့ငါတိတ်ရိုက်ချင်တာမဟုတ်တနေ့ရောသူနဲ့တွေ့ရမထောက်လာပြီလားအားရောက်နေပြီမနေ့ရှင်းလိုက်ပြီရောက်တာရိုက်ချင်နေတာသူရိုက်ချင်တယ်
ha azri yau yi da mu na zuwa la bi bien mae ne gou yi duo lai ha bai ge yi la bang ne ji dong ja ma na ba lu sai gai ne la ho xia le ho wa li pa che ro ne la ga li ho bau bia mo jwon mien na lo sai gai ba ha mo mo xia ho xia ro shu tin de le ne ya le le chin ne jwon ka wa wen lo mya lo lan dai ga sai ga nga bi la wa xia mo ni mi ya wa xia မင်းသမီးရောက်တာကြာလာနေ၈နာရီတာရောက်တာကျွန်တော်လည်းနောက်ကြာပါအင်းဟုတ်မင်းသမီးနာမည်ဘယ်သူလဲမေတ္တာမေတ္တာဟုတ်လမ်းလမ်းလမ်းနေလမ်းရုံနဲ့မဟုတ်လမ်းထွက်ခုနကမင်းသမီးမေတ္တာဟုတ်တယ်ဟုတ်ကျွန်တော်တစ်ခါမှမကြဘူးဟောအစ်တဲ့ဟုတ်လားအစ်တဲ့အစ်တဲ့တက်စက်တက်တက်စက်ဟာကျွန်တော်ကျွန်တော်လေဟဲ့တဲ့ဒီဘက်လည်းဒီဘက်လည်းဟဲ့เนเน่เนี่ยเอาหนูมาซะเลยไอ้นี่ๆเนี่ยโคตรแตกกันกูนี่ก็แม้นตาเว้ยหอบล่ะเสียจะเราเรดี้ขึ้นพี่เนาะไม่รู้หรอกอ๋อคันยาอวยซาไอ้ดิยอโหโหกะป๊าป๊าเลยเสียโหจ่อตะแบ53หอกกะนอกกะสิยาเลย53หอกโหดีโหรอมวยบาพี่ดาเนี่ยแลป่อบาเลยเอ๊ะบาเอาเลยเสียโหเอาเลยကျွန်တော်အဝစားပြောနေတာအဲ့ဒီအဝစားနဲ့အစင်ပြည့်တဲ့နောက်ထင်ပေါ်တယ်အဲ့ဒါကိုပြောတာနော်အစင်ပြည့်ရိုက်မယ်နံပါတ်6ခေါ်လိုက်တော့စံညွှန်းချပေးလိုက်တော့တော်ကြီးချပေးလိုက်မတိုင်းရေးရိုက်မယ်ဟေးတော်ကြီးချလိုက်ပြောချမယ်တော်ကြီးချမယ်မင်းသားကြီးကဲမင်းသားကိုချမယ်ဟုတ်ကဲ့ဟုတ်ကဲ့တော်ကြီးချလိုက်မယ်ဟုတ်လားမင်းသားကြီးလားချမယ်လားတဘောကောင်းလိုက်တန်ကြီးကတော့ဆရာစီကိုနောက်လာပါနော်အစင်ပြည့်ပြီးတော့ငါခေါင်းကိုက်နေတယ်စက်တော့ပါမတာအရင်ရစက်တဲ့ပါမတာကျွန်တော်နှလုံးသားကိုဆွဲကြိုင်လို့တာအရင်နာနေပြီပါမတာအရင်ရစက်တဲ့ကျွန်တော်နှလုံးသားကိုဆွဲကြိုင်လို့တာအရင်နာနေစစ်စစ်ကြက်ကြက်ကြက်မင်းဘာကြက်တာဟုတ်ဆရာပဲဇညွန်းကြက်တာဆိုလို့ဒုက္ခပါပဲကွာမက်တန်တော့ကြက်တာလဲလေကလေးစာကြက်နေတယ်လို့ပဲလာမင်းကချပေးမယ်ဟုတ်လေဆရာဟာလေအမေတို့တော့ကြီးချပေးမယ်ဒါတော့ချပေးမယ်လို့ပြောတာလေဟိုဒီလိုကြက်လို့မရဘူးချမရှိနဲ့လာထိုင်မမတာမမတာအရင်ရက်ဆက်တယ်ဗျာပြောကြည့်မမတာမမတာအရင်ရက်ဆက်တယ်ဗျာအဲနော်ဟုတ်လားဆရာထချပေးရမလားဟုတ်လားဆရာအေးရတော့ဒါတော့ဒါတခုမမတာမမတာကျွန်တော်နှလုံးသားကိုဆွဲကြိုက်လို့တာအရင်နာနေပြီဗျမမတာမမတာကျွန်တော်နှလုံးသားဆွဲကြိုက်လို့တာအရင်နာနေပြီဗျโอเคเนาะငါထပ်ပြီးချပြီးမယ်အဲအချမ်းတော့ရရရရှာချိုင်ရရရမင်းမိကမင်းမိကတင်စားလို့လားရတယ်အဲ့တော့ပြီးတော့ရတယ်မမတာကျွန်တော်နှလုံးသားကိုဆွဲကြိုက်လို့တာအရင်နာနေပြီမင်းမိကမင်းမိကခဲ့ခဲ့ဘာသာရေဘာသာဟုတ်လေဟမ်ဟိုဟိုမင်းမိကမေးတထားလေဟေ့ဟေ့မင်းသားလေးအားလည်းမသိဘဲနဲ့ဝင်ပြောနေပြီမင်းသားဆိုတော့မင်းသမီးနာမည်အားတို့ကဟိုရှူနေမှာဆိုတော့ချစ်စလို့လည်းခေါ်လာမထားမရိုက်ပါလားမရိုက်ဘူးလားမရိုက်ရင်တော့ခမည်းငွေစုံးရမှာနော်ရိုက်မယ်ရိုက်မယ်ရိုက်မယ်ပြီးတော့ခမည်းပစံအဆုံးမခံချင်ရိုက်ရတယ်ကဲမထားရရိုက်မယ်ချာလာပြီလာပြီချိုင်းလာပြီလာပြီချိုင်းရောက်ပြီဆရာမထားရောက်ပါပြီဟုတ်ပြီတော့ချာလိုက်တော့ဟုတ်ပြီဆရာဟိုကျွန်တော်ရဲ့အမေကမှပြုဆောင်မဲ့အန်ဒီနာဟာဘာဖြစ်လဲအမလေးအာဩစရာရုပ်ရှင်လောကတွေရောအခုမှစဝင်လာတဲ့အစ်စ်ကများငါ့များအမေကတည်းဟဲ့ကြည့်လိုက်စမ်းဒီပုံကအမေလားမထားဘာလဲမပြောနဲ့ဘာလို့ပြောမှာလဲအရှာပရိုဂျူဆာမင်းသားဘလို့ဘလို့ပရိုဂျူဆာမင်းသားဒီကောက်ထောက်ထုတ်တယ်ဟုတ်တယ်ပရိုဂျူဆာမင်းသားဆိုတာအခုငါဒီကောက်မှာအဲ့မင်းသားနဲ့တွေ့ရမှာပေါ့ဟုတ်တယ်ဟဲ့အာဩစရာဘုရားကြီးကျွန်တော်နဲ့ဒီကောက်မှာတွေ့မယ်မင်းကြီးကသူပေါ့ဟုတ်တယ်เดี๋ยวนะเดี๋ยวรอแล้วสู้ฮะจะมาลาออกล่ะจะมาลาออกล่ะมาจิ๊ดแล้วเลยจิ๊ดแล้วใช่ดิเนี่ยไม่ไม่ย้ายปุล่ะไม่ไม่ย้ายปุล่ะไม่ไม่ย้ายไม่ปะสันเลยซ้อมมาเนาะปะสันเราซ้อมบ่ไงย้ายมั้ยย้ายมั้ยอะติ๊กอ่ะเดี๋ยวๆใช่มั้ยย้ายแล้วสู้ย้ายได้อย่างนี้เนาะสัตว์ได้อย่างเนาะได้ๆเรดี้ป่ะเสี่ยมาท้าเรดี้ป่ะแกเซ็ตไว้เลยอ่ะย้ายมั้ยเรดี้ย้ายมั้ยกำลังมาเรดี้เรดี้ป่ะ
ကဲအားလုံးလေးနော်အားလေးပြောရရှိ5 4 3 2 1 go ဟိုမတာဟိုမတာအရင်ရင်ဆက်တယ်ဗျာကျွန်တော်နှလုံးဆွဲကြိုက်လို့တော့အရင်တော့လေးဗျာဘာဖြစ်တယ်ဘာဖြစ်တယ်ဆရာပါလဲမသိဘူးပါစကားရတယ်မသိဘူးနှလုံးရယ်ยาไปไปเปล่าแหละท่านเสียไม่ได้มาตะล้อมหมูเลยกัวตะล้อมตาโอเคเว้ยติดติเนี่ยย่าอ่ะอะสิ่งเนี่ยโหดเลยเสียโหตาต้าใจแกสู้โหใจใจเฮ้โหโหดียกชิโลกมาดิโหนอกนอกทุกปลอกลงมาสู้บลุขอเลยอ๋อชูติงเบรกเด้โหชูติงเบรกชูติงเบรกเอ๊ะเปลี่ยนมั้ยเปลี่ยนมั้ยบริษัทก็เนี่ยแหละชูติงเบรกเลยสู้ชูติงอารมณ์ตึ้งเลยโหลบอกอ่ะขะมาเลยเปล่าอะไรไม่รู้อ่ะพี่เปียจ๋าอีอ่ะโมลิฉันก็ไม่ติดหรอกไม่ได้เลยเปียไม่เห็นกันหรอกว่ะวันโมวันโมโหโหวันโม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 แกเตยมั้ยเอ้ยแม่ขนาดเลยโอเคๆอ่ะยอดเลยเนาะ5 4 3 2 1 go มาตามาตาฉันก็ยัดเสร็จดิเปียมามาตาฉันก็နှလုံးသားสวดไก่ลงดาฉันก็ยันน่ะนี่พี่เปียမမထားစီကိုဘယ်လိုမှမရက်စက်ခဲ့ပါဘူးစီရလာမမထားထင်လွဲနေတာပါမမထားလေစီမြင်ကြည့်လို့ရတယ်မြင်ကြည့်လိုက်စမှာကွယ်မမထားမလေးစီတစ်စီးပဲရှိတယ်ဟောဒီလောကကြီးတစ်ခုလုံးမှာဟုတ်ရစီရမမထားရစီပါပဲအဲ့ဒါကိုယူလိုက်စမ်းပါစီရယူလိုက်စမ်းပါကဲမမထားချမ်းမထားအဲ့ဒီလေးအရမ်းသွားလာတယ်နော်ကျွန်တော်တို့ဒီတက်အဲ့ဒီတတိယလည်းပဲဗျဟာဟုတ်ကျွန်တော်စိတ်ပါသွားပြီကကျွန်တော်ဒီနေ့ဆက်သေးရိုက်ပါဆက်သေးရိုက်ပါနော်ဘာသာအဆင်ပြေလားပြေပြေနေဆရာပြေရိုက်မယ်နော်ဆရာဆရာတော့ကျွန်တော်အဆင်ပြေလားပြေပါဆိုးပါဆိုးပါဟုတ်ဆရာဒီဆိုးပါမထားလေစကားလေးနည်းနည်းတော့ပြောချင်လို့အာဆရာခွင့်ပြုပါနော်ပြောလေမထားလက်ထားဟုတ်ကဲ့မထားပါပြောလို့ဟိုဆရာအနေနဲ့လေဝိညာဉ်တို့ပရလောကသားတွေဆိုတာအဲ့လိုမျိုးယုံလားရင်ကျွန်တော်ယုံတယ်ဗျဒီလောကကြီးမှာသူတို့တွေရှိတယ်ဆိုတာကျွန်တော်အကျွမ်းမဲ့ယုံကြည်တယ်ဘာဖြစ်လို့လဲ?ဟိုအခုတလောလေဟိုမထားရဲ့ item တွေပို့ပို့ပြီးတော့ကောင်းလာတာကိုဆရာလည်းမြင်ပါတယ်နော်။ကျွန်တော်မြင်နေဗျ။မထား item တွေကလေတော်တော်ကြီးကိုကောင်းလာတယ်။တော်တော်ကြီးလည်းတိုးတက်လာတယ်။တခါတရံတော့နိုင်မရရဲ့ item တွေခက်ဆက်ဆင်းဗျ။ခက်ဆက်ဆက်တူတာမဟုတ်ဘူးဆရာ။နိုင်မရရဲ့ acting ဖြစ်နေတာ။မထား။မထားပြောတော့ကျွန်တော်သိပြီနားမလဲဘူးဖြစ်နေတယ်။မထားကျွန်တော်ကိုနားလဲအောင်ရှင်းပြပါလား။ဒီလိုပါဆရာ။ဟိုးရင်တော့မထားထားတဲ့စပင်ရောဆရာလည်းမြင်ပါပါ။ဟိုစပင်းအတူအရန်ကောက်လိုက်တော့တူတူကက်ကကောက်ကောက်ကြီးလေဟိုအဲ့ဒါအဆင်မပြေတာနဲ့ပဲဟိုမထားစပင်းပုံစံပြောင်းအောင်ဆိုပြီး beauty salon တစ်ခုမှာစပင်းသွားဆက်လိုက်ပြီးစပင်းပုံစံပြောင်းလိုက်တယ်ဆရာအဲ့ဒါဟိုဆက်လိုက်တဲ့စပင်းကနိုင်မရရဲ့စပင်းဖြစ်နေရဲ့ဆရာပြာဟိုမထားဆက်လိုက်တဲ့စပင်းကနိုင်ရစပင်ဟုတ်တယ်ဆရာမထား
မထဘာလို့အတက်ပြောနေတာလဲအော်ဒါဒီလိုပါဆရာမထလေးဒီစပင်းလေးကိုအရင်အမြတ်နိုးလို့မျက်မျက်နိုးလို့နဲ့ဒီစပင်းလေးကိုကင်လိုက်တိုင်းနိုင်မလားရောက်ရောက်လာတယ်ဆရာမထမထတကယ်ပြောနေတာလားအော်တကယ်ပြောတာပါဆရာတကယ်ပြောတာပါမထားလေရိုက်ကွင်းပေါ်မှာလေအဲ့ဒီလိုပဲတေယုဆောင်ကနေကြာရင်ဟိုဒီစပင်လေးကိုလေမြင်မြန်နုံနုံနဲ့ကိုင်ပြီးနိုင်မထားကိုတားလိုက်လို့ရှင်သူပေါ်လာပြီးတော့မထားတေယုဆောင်တို့လိုမျိုးသူကူညီတဲ့အနေနဲ့ဝင်ပြီးတော့မထားတေယုဆောင်ပေးတာအဲ့ဒါကြောင့်မလို့မထားတေယုဆောင်လာတယ်ရာလေသူအဲ့ဒီနေဖြစ်ပြီးတော့အရန်ကောင်းနေတာဆရာရဲ့တကယ်ပြောနေတာလားတကယ်ပြောတာပါဆရာကြီးတကယ်ပြောတာပါအဲ့ဒါအဲ့ဒါဆိုလေကျွန်တော်နိုင်ပြောရန်တွေ့ချင်နေတယ်ကျွန်တော်ကိုဝေးပါလားဗျာနော်ဟုတ်အဲ့ဒါတော့ဆရာကြီးဟိုမထောင်းနားလည်းပြပါအခုကရိုက်ခွင်းပေါ်မှာလည်းဖြစ်နေတယ်နောက်ပြီးဟိုပတ်ဝန်းကျင်အချိန်ညအောင်ဆိုတော့မထားအချိန်ခါပေးတဲ့အချိန်တိုင်းဆရာလက်တွေ့ပြပါမယ်ဆရာအခုတော့ဆရာကိုမထားသိပေးတာပါမထောက်ရုံမှာနော်ကျွန်တော်ယူပါတယ်မထားရဲ့ဟုတ်ဟုတ်ကဲ့ဆရာဒီလိုက်မရမထားနဲ့အတူတူရှိတယ်ဟလားစီဟုတ်တယ်လေဟိုဒီနာနာကွာကွာဝိနာကွာကွာဆိုတာကနာနာဘာဝဝိနာဘာဝလှုပ်ဆန်းပါကွာမင်းပြောတဲ့အတိုင်းပဲကွာဒီကြောက်တော့လမမပေါ့ဒီနာနာဘာဝဝိနာဘာဝဆိုတာလူတွေနဲ့တူနေလို့မရဘူးလေအဲ့ဒါမထနဲ့နိုင်မရနဲ့ဘယ်လိုတူတူရှိတယ်လဲအဲ့တော့ငါမသိဘူးကွာဒါမထငါ့ကိုတကယ်ပြောသွားတာသူကိုယ်တိုင်ငါ့ကိုပြောပြသွားတာနော်ယောက်ဟာဒီဖွားယူပြီးရှောက်ပြောတာဖြစ်ပါပါအစီဟာသူမယူဘူးငါ့ကိုတကယ်အတီးပြောသွားတာဟာအဲ့ဆိုရင်ဒေါ်သားကြီးကတရေမွေးထားတဲ့ဘောပေါ့ဟရာလည်းဘယ်လိုပြောရလဲနိုင်မရောက်တရေလုံးမနိုင်နဲ့တော့ရဟရာမင်းကလည်းစကားစင်ငင်ငင်မပြောဘူးအဲ့ဒါနဲ့အစီနိုင်မရနဲ့မထားနဲ့ဘယ်လိုရင်းနေလဲနိုင်မရနဲ့မထားနဲ့ပတ်သက်မှုရှိတယ်ကွာဟမ်ပတ်သက်မှုရှိတယ်ဘယ်လိုပတ်သက်တာလဲဒီလိုကအခုမထားဆက်ထားတဲ့စပယ်ကနိုင်မရရဲ့စပယ်ကွာမတားကွာဒီတေးမသဘေဦးမစားတယ်လို့ကွာပြောပြပြောပြပြအစီရဲမင်းပြခေါ်တော့အဆုတ်ခံခြင်းနေပြီတော့အဆုတ်ခံခြင်းနေပြီတော့မဆုတ်ပါဘူးကွာအစီရဲဟိုနိုင်မရစပယ်အဲအစီအဲ့ဒါလည်းကြောက်တော့တာပါဟိုဆက်ပြောပါဦးဘယ်လိုဖြစ်လဲအဲ့နောက်ပိုင်းကဟိုနိုင်မရကမထားနောက်ကိုလိုက်တယ်ကွာသူ့စပယ်နောက်ကိုလိုက်ရင်းနဲ့သူ့တို့ကရင်းနေသွားတာဟာအစီပြောတာကြီးကစိတ်ကူးရင်စမ်းတယ်လို့ပဲမထားကြီးကလှုပ်ချင်ပြောရလဲဖြစ်နိုင်တာပဲအစီရလဲဒါကဖြစ်တယ်ခင်ဗျာမထားလှုပ်ချင်ပြီးပြောတာမဟုတ်ဘူးတကယ်ပြောနေတာအေးမထားပြောရလဲငါယုံကြည်တယ်မင်းတို့မြင်မှာတော့ဒါကြီးစိတ်ကူးကြီးရဲ့ဆန်ကောင်းဆန်နေမှာပေါ့ငါတို့တော့စိတ်ကူးကြီးမဆန်ဘူးမထားကြည့်နေတဲ့အကြည့်တွေကိုငါသိတယ်မထားကြည့်နေတဲ့အကြည့်တွေကနိုင်မြငါ့ကိုကြည့်နေတဲ့အကြည့်နဲ့တထက်သေးပဲကွာเออคุณน้องไปงามะท่าจิมีดิฮะอัศรีมาท่าน้องไปอยู่บ่รู้ตัวจิอ่ะเฮ้ยอัศรีอ่ะเก่งจิอ๋อตัวจิเฮ้ยไปบ่ล่ะบ่ได้บอกได้มันน่องแน่เนาะบ่พ้องแน่เนาะเฮียอ๋ออัศรีอ่ะเลยสิทธิ์เว้ยโหอัศรีแบบมาท่าน้องไปอยู่จิงาบอกไอ้น้องไปบอกได้อ่ะบ่ฮู้งาบอกว่าอะคุณน้องไปมาท่าไอ้ดินี่ก้องๆล่ะแหละอะตูน้องนี่แหละไอ้ดินี่น่ะไหนเนี่ยไอ้ดินี่แท้ๆเว้ยไอ้เรางาบอกอ่ะอ๋ออัศรีอ่ะแลไม่ผิดไหนนะมาท่าไอ้ดินี่บ่ก้องตอกเกลไม่อ่ะนี่ดิอะยังบ่ก้องอะคุย่านี่ดิไม่รู้มีแต่ไอ้ใบอะกูตูน้องนี่แหละไอ้ดินี่น่ะไหนเนี่ยไอ้ดินี่อะตุ๊ดๆเว้ยอ้าบ่เพิ่นแลไม่รู้ติล่ะบ่เพิ่นนายเนี่ยวินปูนี่โหลอ้าอาซีดอดๆๆๆอาซีอ่ะอาซีอ่ะบ่ห่อดาเปียอาซีอ่ะสกาเปียวเนี่ยดิเตยปูได้เกษาดิบ้าล่ะฮะดอเปียมั้ยล่ะไอ้เตยมึงบ่เปียวแล้วบ่ได้ขาเปียวมาล่ะฮะมึงเตยจีนี่ล่ะโทษกันจีนี่ล่ะล่ะบ่บ่ห่ออาซีเซ็กโกช่อเซ็กโกช่อโหนายเนี่ยปูดาเอ๊ะโหลเปียวนายเนี่ยมึงโยงจียงไม่ยงจีนี่งายงจีเด้งาป่าวเหมือนจะนายเนี่ยชื่อเลยสองายงจีนี่ดิฮะกูတော့มานายเนี่ยงาเบี้ยนั้นมาชื่อนี่ล่ะတော့ไม่ดีวะဟာလေဘာဖြစ်တာလဲဘာဖြစ်တာလဲအနာမရှိနေသို့ဟာလေဘာရှိရဘာမရှိဘူးဘာမရှိဘူးဒီဆိုင်ရဲ့အေးစိနေနော်ဘာမဖြစ်ဘူးရစခွပျောက်ရှင်နေပြီပျောက်ချင်ပါဘူးပျောက်ရှင်အေးစိနေတာပျောက်ချင်ဘောပျောက်ချင်ဟုတ်
သာလောင်းအရှင်မင်းနဲ့လောင်းဘယ်လိုလဲခင်ဗျာလေးအဲဒါမာခေါင်းကြီးဆုံနေလို့ပြောမသာဒီနေ့အိမ်ကိုဘယ်သူလာလဲဘယ်ဧည့်လဲလာပြောသာအဲယောသူမမလာပါဘူးဘာလို့ဟုတ်လို့လားမသာဟုတ်တယ်ငါတို့လိမ်မဲတော့မကြမ်းနဲ့နော်မလိမ့်ပါဘူးသူမမလာဘူးတကယ်မလိမ့်ဘူးဟင်းဘဲတယ်မမလာဒီမှာဒီကော်ဖီခွက်ဒီမှာဘယ်လိုရောက်လဲနားမတော့လဲစဒီကော်ဖီခွက်တော့လဲစဘဲဧည့်တယ်မမလာဘူးနင်ဘဲလင်ငယ်ဖြိုးတိုက်ပြောလိုက်အိုးဘဲလင်ငယ်ဖြိုးတိုက်ရပါလေရှင်းရလေမဖြိုးတိုက်ပါဘူးဟဲ့ဒီမှာနောက်ပညာနဲ့နင်ခဏခဏဆက်ဆံနေတယ်ဆိုဟိုမန်နေဂျာကြော်ကြီးနင်တို့ဖြိုးတိုက်တာမလို့ပြောလိုက်မဟုတ်ပါဘူးကိုကျော်ညွတ်လေပောက်ကြရတယ်ဘဲရှူတင်မလဲလာမချိန်ဘူးကြော်ကြီးလည်းမလာပါဘူးနေပါဦးအေကနာတော့ဒီကော်ဖီယာနိုင်မရတော့တာပဲဖြစ်ရမယ်โอ้กูจะเจอกูมาตริยาเลยไอ้กอบีจม้าตอกดาล่ะแกอยากจะပြောจินเลยပြောจินเสียอ่ะเว้ยจิบ่าวคว่เซบ่เม่นี่ล่ะคุณน่ะนี่จม้าตอกดาล่ะตะเกะตะเกะเม่เราเม่นี่ดิมาทามาทากูตะล่อเน่งกูจี้อ่ะมาหามุเนาะอมูยาดิเป็ดนี่แหละไม่ผิดชูเต็นเนาะไล่ช่องมาเสียမထောက်ခေါ်ရစို့ဘာပြောမလို့လဲကျွန်တော်ရင်ထဲစကားလေးကိုပြောချင်လို့ပါဆရာရေမထောက်အိမ်တော်ရှင်ကြီးကဖြစ်နေပါပြီမသိတော့ပါဘူးဆရာမထောက်ရေမထောက်ဘာလျှောက်ပြောနေရလဲကျွန်တော်ပြောချင်တာနှိုင်းကိုပါအော်ဟဲ့လာမသိပါဘူးမထားလေမထားကိုပြောမဲ့မလို့မထားရှင်မထားစပင်းကိုခိုင်းရင်နိုင်လို့မရတယ်ဆိုဟမ်ဒါဆိုရင်လေကျွန်တော်ကနိုင်ကိုနေချင်လို့ကျွန်တော်ကူညီပေးပါလားဟိုဟိုလည်းဆရာအဲ့ဒါလေဟိုမထားရင်ကျွန်တော်ကူညီပေးပါလားကျွန်တော်တော့မြင်ချင်လို့ပါဆရာရဲ့ကောင်းပါပဲဆရာဆရာမြင်ချင်တယ်ဆိုရင်မထားကူညီပေးပါမယ်ဆုတောင်းပါတယ်မထားရဲ့ไหนกูคุยไม่ตอบกูเองไหนนี่กูมีแย่ชิดเด้กูจะแน่วแย่ชิดเด้ดีล่ะกูเลยนั่งบลาวชิดเด้สัวไล่ดีบ่ได้แต่ไม่ชี้แจงต่อไปมาไล่ได้มากูประตูมาอสาตูรู้ไม่อยากอูไหนလည်းမြင်ရပြီစကားပြောခွင့်ရပြီဆိုတော့ကိုနောက်တက်တယ်မသိနော်你们在做备餐呢，那我们要是就给兄弟如果说你拖着他了，哎，
你那吧，有没有钱要的？好了，好怕，不要不要你的，我话你听，你那没我差的多大？我不好怕，不着你。不着急，哎呀，那好干嘛的？你干嘛干的？干的干嘛干？我这快点，快点，快点。ထောက်လဲထက်တွေ့အောင်မယ်ကိုနိုင်နဲ့လက်ထက်ဖို့ဆိုတာ
กูมาเท่าแล้วทำไมยามาดีกูอะไรก็ยุ่งใส่กูไหนเอาเยอะจัดเลยกูไหนเอาตัวยาบุสุ่ยกูมาทำมาขลุ่มตู้แบบละท่าละท่าคุณละท่ามากูนั่งเงี้ยนี่เลยสิมาท่าเดียวแทนตอนเงี้ยนี่เราไม่เข้ากันหรอกเช่นนี้อารมณ์มันพี่ไหนลูกนั่งเงี้ยนี่อะไรกูเอ๋ยถ้าสุขวันนั้นดูเดียวจะทำมีข้อยาวมาบ่ดูเดียวจะทำมีแต่ข้อยาวมากูเอ๋ยนั่งลูกตาเดียวมาแล้วดีลูกว่ามีวันนี้ลุ่มยาวก็ลุ่มไปบ้างดีแทบเก่าเลยผมบอกว่าจะกูลุ่มด้านนี้ลุ่มเดียวแล้วอันยาวไปบ้างเนาะกูมาตัวเลยกูยังอัดจีตัวเลยเขาทำบ่กูนายโอ้ที่พ่อเนี่ยหลอกลูกพยายามบ่นายกูนายโอ้ตะเกียจจะได้บ่กูนายโอ้ที่พ่อเนี่ยหลอกกูยาวลูกไปไหมเนาะแต่ที่เนี่ยมาทานเนี่ยบอดี้ลูกวะเชี่ยวนี่เราวะกว่าแม่นางานสิ้นยันตัวเลยไหมเออสิ้นยันตัวลงมาโอ้ยสิ้นยันตัวลงมากาเลงกระดานนั้นไปเลงกระดานนั้นได้ที่นั้นประดับตามมีส่วนต่อเนื่องจากพยายามไม่มาว่าจะท้าดีเนี่ยอันนี้ยันเนี่ยกูยังด้วยมามาจมมาเลือดต่อมันนายมราจิมันบิดากาละจิเจช่างมีอาจารย์ไปวิญญาณไหมถ้าจำมุชีเจชะอเมียไปเวตันดาราวดาดกาดมสนาทายะยะเนยะกุปิสุอะดอยะตะพุทโธกามุกันสีลนาดาเมตุจาเยนด้วยมามะจมะลนติตอมันไนมะดาอเมียตันไปเวชายะอองเกอะลังมันไนมะระอะนีเดขอปิดะอเมียตันไปเวยะอองมันไนมะระเนตะวะอะลังจาจาตะเมียอเมียนาวาสุราชิเกคุณนายเนี่ยทัศน์สุจิต